ทีนี้แต่ขยันท้าวนะสักคนละคู่ฉันอยู่เลยละสักชาวเย่ยังคงมีสิทธิ์ที่จะมันเล็บมาพอมาข้าเจ้าเสียอีมูบิวเดเสียจีเสียมาจีมีจ้าหน้าจ้าตัวมีในทีนี้ที่อาศัยนุ่ยคุณยาระพออีมีจีปีดิบเสียไปอายุบอทานาที่อายุบอด้วยตาสุรธาผมว่าลูนาเนี่ยเสี่ยงขนาดนั้นยาวตัวลูกตะขาตะขาเจ้าเลยไปพงจีสุรพงษ์อ่ะเอาสุดท้ายตัวยาบูดิสเชฟเลนเชฟอะไรลูนาตัวจีเชฟเลนเนี่ยตะขาตะขาเจ้าเลยไปลูนาเนี่ยยาวตัวตะการกันเจ้าเลยตั้งไอ้จริงดีตะการีนี่มาเข้าลุไอ้เชฟเล่นเล่นนี่เนี่ยมาหูเป็นนั่นแหละลูน่าทอมเองเนี่ยแล้วพระตรีธามีเราสุดหรอ A&E ขอรับก่อนเนาะ Accident and Emergency Service Department ไอ้มาตัวต้องอยู่เลย resources เดียร์ที่ A&E department เนี่ย ICU มาต้องอยู่เลย resources เดียร์ดิฉันวอร์ดเฮดดิฉัน department เดียร์ย้ายบูร์นั่นแสดงไหนใช่เนี่ยนั่นแสดงไหนต้องเป็นสีส่วนเลยไปพอวิโดต้องเนี่ย resources เดียร์ชิดมั้ยเถอะตากันเสียงแล้วก็ลูกมาเท่านั้นนะคุณเราทราบวิโด911ทราบวิโดขบายมาอาจารย์พมูลเนี่ยอะไรมายินสัญญาได้ขจารองในไหนมาลงโจยเนี่ยเป็นแบบวิโดเส้นที่มีคุยราระยาวเนี่ยอยู่เส้นเนี่ยจะชูนังสุงาเส้นจะชูนังสุชาวเส้นอะไรมีรีคุยราระไอ้ดอกเส้นยินสูอันนี้ยาวสูยังอะไรโอ้เย็ดพ่อเต็มกาโร่เย็นเน่ท้าวหลังยี่พ่อเต็มกาโร่เสด็จไปพาลาเร่ท้าวพี่ดอกอังกฤษมาส่วนนู้น TA ขอรับว่า Territorial Army ตัวเราเอเยนต์ได้พ่อยรับตัวเลยพาลาเร่สุดท้ายนั่นเองเวชีเดสวิสเซอร์แลนด์อิสราเอลลุ่มยุทธ์ตัวว่าต้องดาวน์ลับไปสุดท้ายลับไปเชียร์สโรตัวเราลุ่นงานยุ่งจารอเยื่อยาวได้ยาวจารอาลงแต่ชาวนางานสิมีที่มีบ้านป่าเลยดูเย่ฮอลลีเดย์เด็กคุณเด็กก็ลงแคนเซิลลงไปด้วยอันนี้นี่ท่าสิงคโปร์รู้ป่ารู้สวยเนี่ยอันนี้ลีสเอาแมนชาเจ้าเนี่ยในพยานละแต่ก็อิมเมอร์เจนซีสวยลู่ได้อันนี้นี่ท่ามาก็ลงชิ้นเนี่ยเลยตากับอิมเมอร์เจนซีซิจูเอชั่นที่หาหูที่คุณเอาไปจารอเด็กเป็นปัญญาชนีสิบปัญญาชนีพาวเวพุทธะพาธาเย่สมะทุตุพิเตียไทยเนี่ยฮะ meditation ที่เอาหูอยู่วิโรธโรยเย่ลูกงานเหรอมาโรยตุลีนาเหรอมาโรยโอเทจบ่ต้องอยู่จ๋าเลยบ่ทุรินาเลิกจ๋าผมว่าทีละผิดแม่ไม่ทันอือ96คนในอังกฤษยาวตาขาจ๋าတော့เตียลาถ่ายเนี่ยเสี่ยมาจีเตียก็พ้องอ่ะหาซะหลุๆพาหลุပြောเนี่ย I'm going to protest if the government is going to put meditation on the NHSNHS ก็คือ National Health Service แต่แกลูกเตียร์ไทยน่าวดูเย่
National Health Service ထဲမှာဖဲ့မယ်ဆိုရင်ဘုံဘုံကဆန္ဒပြမယ်ဟိုဟာသပြောမိသေးတယ်ဟာသပြောမိတယ်ဒီပြီးခဲ့တဲ့၃လနှစ်ခန့်စာပြီးတော့သူတို့ရဲ့ဟို NICE က National Institute of Clinical Excellence ဒီဆေးပညာတွေဆေးဝါးကုသမှုတွေနောက်ပြီးတော့ဆေးပစ္စည်းတွေဒါတွေကို control လုပ်တဲ့ authority သူတို့ကတရားထိုင်တာကိုဒီ National Service NHS ထဲမှာ available ဖြစ်အောင်သူတို့ကအတိအမှတ်ပြုလိုက်အဲ့ဒီလိုဖြစ်အောင်သူတို့ကဘာတွေလှုပ်လှတော့ဆိုသူတွေကဒီလှုပ်လှကြတာEurope နဲ့ America ဒီအနောက်နိုင်ငံအနေနဲ့ပဲထားပါတော့သူတို့က1982တော့ paper နှစ်ခုထွက်လာပေပါနှစ်ခုပဲ meditation နဲ့ပတ်သက်ပြီးတော့တရားထိုင်နဲ့ပတ်သက်ပြီးတော့အသုံးပြုရင်emotion ရဘယ်လို develop ဖြစ်တယ်ကျန်းမာရေးရဘယ်လိုကောင်းတယ်2012ခုနှစ်လောက်ရောက်လာတဲ့ခါကျတော့နှစ်ပေါင်း30အတွင်းမှာဘလောက်กว่าじゃ2012အတွင်းမှာအင်္ဂလိပ်ဘာသာနဲ့ပဲတခြားဘာသာမပါသေးဘူး Spanish တို့ or French တို့ German တို့မပါသေးဘူးဒီ English medium နဲ့ထုတ်ထားတဲ့ Meditation and Science ဒါနဲ့ပတ်သက်တဲ့ publication ဒီစာအုပ်ရော article ရော900ကျော်900ကျော်အဲ့လောက်အထိတစ်နှစ်ထဲမှာသူက900ကျော်ထွက်လာတယ်ဒီတော့သူကတကယ်အရေးကြီးတဲ့ discipline တစ်ခုဖြစ်လာတယ်တို့ဘုံကငယ်ကတည်းကဖွင့်ဖို့လာတာကိုရင်လေးကဖွင့်ဖို့လာဆိုဆို I have never studied science ဆိုမတဲ့တိတ်ပါနည်းနည်းမှမလေ့လာဘူးငယ်တုန်းကကြီးလာတဲ့ခါကျမှအနောက်နိုင်ငံရောက်သွားတဲ့ခါကျတော့နေစဉ်စကားပြောတာတော့မှသူက science ကပါနေတယ်ပါရခါကျတော့အဲ့ဒါလေးတွေသူတို့စီရနေပြီးတော့ဂျာဟုနာဝလဲရလာတယ်နှစ်20အတွင်းမှာဂျာဟုနာဝအနေနဲ့ရောနောက်ပြီးတော့သူတို့ recommend လုပ်တဲ့စာတွေနောက်ပြီးတော့ဒီ popular science ခေါ်တာပေါ့ popular science ဒီ scientist မဟုတ်တဲ့လူတွေ science အကြောင်းနားလည်အောင်ရေးထားတဲ့ medicine အကြောင်းလား engineering လားDNA အကြောင်းလားဒါမျိုးတွေသူတို့ကအရန် popular ဖြစ်နေတဲ့အချိန်ဘုံအဲ့စာအုပ်တွေကိုအားကိုးပြီးတော့ဒါလေးတွေကို follow up လုပ် meditation နဲ့ပတ်သက်တဲ့စာအုပ်တွေကတော့ပတ်သက်တဲ့ publication တွေကတော့တိုင်နိုင်သမျှဘုံကအဲ့ဒါတွေကိုယ့်ရဲ့ပညာရနဲ့လည်းဆိုင်နေတဲ့အခါကျတော့အလုံးနဲ့လည်းဆိုင်နေတဲ့အခါကျတော့အဲ့ဒါတွေတော့အချိန်ရသလောက်လေးလာတယ်လေးလာတော့ဘာတွေ့တော့ဆိုတော့အရေးပေါ်ဌာနကအရေးပေါ်လူနာအတွက်ပဲထားရဲဆိုတဲ့ဟာဒါကဟိုဆေးရုံကအစည်းကမ်းသဘောမျိုးတွေမကောက်ဘူးငါတို့က psychological reality ဒီစိတ်ပိုင်းဆိုင်ရာအမှန်တရားလည်းဟုတ်တယ်။နောက်ဖြစ်တော့ neurological reality ဒီအုံနောက်နဲ့ပတ်သက်တဲ့အမှန်တရားလည်းဟုတ်တယ်။သူတို့စခဲ့တဲ့သူတွေနာကဘသူစခဲ့မှန်းတော့မသိဘူး။ဒါပေမဲ့စတဲ့လူထဲမှာနာမည်ကြီးဆုံးလူကတော့ဟို MIT ကMassachusetts Institute of Technology ya see down professor of medicine bo Dr. John Kabat-Zinn tu ka ma si sia ri ni ne le be tia thain de tibet buddha ba da sia phong do yi sia ne le be tia thain ni le la de zen sia ro ro sia ne le be tia thain ni le la now mai no tu ka tu luna ri
pain management လုပ်တဲ့နေရာမှာဝေဒနာကို manage လုပ်တဲ့နေရာမှာနေရာတိုင်းမှာ pain killer ပဲအသုံးပြုပြီးတော့လူတွေကိုလူတွေရဲ့ခန္ဓာကိုယ်တွေကို chemical တွေပဲဟိုထဲ့မဲ့စားတို့ရဲ့စိတ်ကိုကြောင်းလဲမယ်ဆိုရင်ဘယ်လိုဖြစ်မှာတော့ तू ကတရားထိုင်ခဲ့တဲ့ဘာမောက်ခါဆိုတော့အဲ့ဒါကိုသူ့ရဲ့လူနာတွေနဲ့သူတွေနာလုတ်တယ်အခုနောက်ပိုင်းနာမည်ကြီးနေတဲ့ MBSR Mindfulness Based Stress Reduction ဒီဝေဒနာဖြစ်လာတဲ့အခါမှာလူနာတယောက်ကသူတွေ့ stress တွေဖြစ်လာတယ်ဆေးရုံမှာဟိုဆရာကြီးတွေဆရာမကြီးတွေနှိပ်ခိုင်းတဲ့အတိုင်း pain level ဘယ်လောက်ရှိတော့ number ဘယ်လောက်နှိပ်ဘယ်လောက်နှိပ်ဆိုအဲ့ဒါကသူကဘုံတို့ဒီဗုဒ္ဓတရားတော်ရှင်းအောင်နေကြည့်မယ်ဆိုရင်တော့ဝေဒနာကခန္ဓာကိုယ်ကနေဖြစ်တဲ့ဝေဒနာဟာ level ဘယ်လောက်ရှိတယ်။နောက်စိတ်ကထိုက်ပြီးတော့ top up လုပ်တဲ့ဟာကဘယ်လောက်ပိုများသွားတယ်။တစ်ခုပေါင်းလိုက်တဲ့ခါကျတော့ number ဘယ်လောက်ရောက်သွားတယ်ဆိုတော့ pain level ဘယ်လောက်ရှိသွား။ဒါက is very judgmental. objective ဖြစ်ဖို့ကသိခရင်။ဆရာဝန်ကလည်းပဲလူနာနေတဲ့ဟာကိုပဲအတည်ပြုပြီးတော့တို့စိတ်ဆုံးဖြတ်ရအောင်ဘယ်လောက်ပေးမယ်ဟောဘယ်လောက်လျှော့လိုက်မယ်ဘုံဘုံမနစ်ကပန်ခေါက်မှာတရားဖြန့်နေနဲ့အဲဘယ်ဘက်ကခြေထောက်ကျင်လာတယ်နောက်ပြီးတော့အဲပခုံးလည်းနည်းနည်းကျင်လာတယ်နောက်အဲဒီဘက်ကဘယ်ဘက်ကအဲမျက်စိလည်းနည်းနည်းလေးကျင်းလာဒီဘက်တချမ်းပေါ့ပမာလို့ဆိုရင်အဲ့ဒါလေမြန်ဖြန်းသလားပေါ့နော်အဲ့ဒါနဲ့အဲယောဂီတဲမှာဆရာဝန်တရားဘုန်းဘုရားချက်ချင်းဟိုပရမဆုံးဒီ ENT hospital ခေါ်သွားတယ်ဘန်ကောက်မှာသားစိတ်ကြည့်တယ်အကုန်စိတ်ကြည့်တယ်မျက်စိရဖတ်သက်ပြီးတော့အမျိုးမျိုးရကြီးဘာမရှိဘူးဆိုအဲ့ချက်ချင်းအမ်program 9 hospital the private hospital ကိုယူသွားပြီးတော့ဒီ neurosurgeon ကိုခေါ်တာ neurosurgeon မဟုတ်ဘူး rehab surgeon ကိုခေါ်တာ rehab surgeon ကအပေါ်ထိုက်ခြင်းသွားပါတဲ့ neurosurgeon ကိုခြင်းသွားပါဆို neurosurgeon ရောက်တာ neurosurgeon ကအဲဆေးကြည့်သူအနေနဲ့တော့ဘာမှမရှိဘူးတဲ့ suspect မရှိဆိုအဲ့ဒါ forensic ပြန်ရောက်သွား rehab surgeon ပြန်သွား rehab surgeon ကဒီတိုင်းဆိုရင်တော့တဲ့ဒီလိုဖြစ်တဲ့ဟာကို तू ကassign ပေါ့သူ assign တဲ့ဟာတော့ဒီလို86ဆက်တဲ့ပုံစံမျိုးတော့မဟုတ် assign ပြီးတော့ဒီအဲ့တော့ဘုံဘုံမသိဘူးနောက်ပိုင်းကျမှအတိဆရာဝန်တယောက်ကိုမေးပြီးတော့ तू ကသွားကြည့်လာသွားကြည့်လာဒီတစ်ခါဘုံဘုံမနေ့ကမှဘန်ကောက်နေပြန်လာဒီ rehab ဆရာဝန်ကဘာပြောတော့ဆိုတော့ तू ဘုံရဲ့ဆေးမတန်းသွားကြည့်ပြီသူတို့လုတ်ပေးတဲ့ဟာကassign ပြီးရင်ဒီ muscle to stimulate ဖို့လုပ်ဖို့အတွက်နည်းနည်းဆေးနည်းနည်းထိုးတယ်ပေါ့အဲ့ဒါဟိုခေါင်းနဲ့ဆားပြီးတော့အစားလုပ်လာတာခြေဖြားအထိ30လောက်အဲ့30လောက်ဆားတယ်အဲ့ဒါနဲ့လိုက်ဖို့တဲ့ဒကမိုင်းတွေကဒကမိုင်းတွေထဲကဒကမတစ်ယောက်ကရှင်ပြတပြည့်တော့လဲခဏလာတာပဲတပြည့်တော့လဲဒီလိုပဲ chronic pain ရှိတယ်ရှင်ပြဘာဖြစ်လို့အဲ့လောက်အထိအများကြီးထိုးခံရတာတော့အဲ့ဆက်ခံရတော့တပည့်တော်ဆိုငါးခုလောက်ဆိုမခံနိုင်တော့အဲ့ဒါနဲ့ဘုံဘွားမပြောတတ်ဘူးဒါဆရာဝန်တွေရဲ့ဟိုjudgment ပေါ့ဘုံကမူတည်တာသူတို့ပြောတာကိုလက်ခံလိုက်တယ်အဲ့ဒါနဲ့ဒီမှာကြီးကသွားမေးတယ်ဘာဖြစ်လို့ဆရာတော်ကြတော့အများကြီးအဲ့လိုထိုးပြန်ဆန်းဆရာတော်ကတဲ့ဘာမှမညည်းဘူးပေါ့နော်အဲ့ဒါနဲ့ရှေ့ရနေပြီးတော့ခေါင်းအထိကစိုက်ပြစိုက်ပြလိုက်ဘုံမထင်ပြောလို့ဟာတော့အစိုက်လိုက်တဲ့ခါမှာကိုကမျောလင့်မထားလို့မသိစိတ်က subconscious mind က surprise ဖြစ်ပြီးတော့ဒီhapiger reaction automatic reaction လောက်လိုက်တဲ့ဟာအဲ့ဒီဟာက
พ้งเลยพวกตัวมีนสิมีนสิแล้วขณะนี้มีนสิแล้วพวกมาเซียงกูไอ้แมสเซจไปเลยจะเซียงอ่ะแต่แอคชั่นอยู่ตรงมือที่นี่เชื่อไหมส่วนโอ้ต้องเสียลูกแม่สาไอ้จะกูไม่ส่วนงาคู่ไปเดี๋ยวลูกส่วนมาชาวคู่คนชาวคนในชาวเดี๋ยวส่วนเสียชาวละเสียงอะไรไปตัวเย่ decision ก็ flexible โอ้เปล่าใช่ไหมสุดเลยแล้วโอ้ pain threshold กันที่นี่มาพออยู่แล้วสาวเลยดูถ้า Charles Darwin สาวปะ emotion เป็นตัววิโรสโซโซยี่เดสาวปะ 1872 ตรงอ่ะยี่ห้าเรื่องแต่เนี่ยจบไปตัวโตน่าเร็วตัวเรา emotion ชาวคุณเองสาระก่อนตัวอะตรงอยู่เลยเทคนิคเทมพูมใจกันเลยแต่คือ serviceable action service ลุลุยาเลยยาพี่รอดิสักคู่พี่แอมพี่รอพี่ลุยาเลยน้าพี่ลุยาเลยพี่แอมพี่รอโอ้พูดตาลุยาเลยบ่แต่คือว่ารอไอ้ลุ service ลุลุไม่ยาเราตัวจาระไป action คนตัวขอละ habitual actionแต่ happy ใช่ตัวอาบิที่รู้เป็นเลนิโรดเลนิโรดอ่ะเส้นยืดเสียในเจ้าในลูดูเขาเนี่ยมาไอ้ที่เส้นยืดเสียเจ้าของที่รู้ spinning ใช่นี่เลยมาเยี่ยมมาหน้าที่รู้เลนิโรดส่วนถ้าเขา service หรือ action มาหดเอาตัวก็ happy จู action ใช่ตัว happy จู actionอันนี้ที่เด็กพาลีสกันเนี่ยพี่ผมเองส่วนน้อเอริชิมอาออโตมายเวนลาพี่รอที่โมฮาวออโตมายที่อุติสารุเลคอเลยโมฮานอุติสารุดูเว้ยเห็นไหมที่โมฮานอุติสารุเวนลาพี่รอที่เทมอาไซกะตัวเนี่ยตัวที่เราสปินนิ่งเราเนี่ยเล็บเป็นเนี่ยฮะตัวการจะเล็บันนี่เลยฮะตุกุตุไม่ติดหรอกเอริบอกว่าตุกุตุไม่ติดหรอกไม่ติดได้ขนาดหรอกตุกพาร์โลโดนสูดิเซกุโอนาสูดิเซสเตย์สูดิเซที่ตุกุลงอันเนเวอร์เซสต์มสูดิเซทารีเรียวตัวเซฟิสโลเชไม่ยาวหรอกนั่นแสดงเลยนะที่รู้ไปโอมoperate load เนี่ย operate load ทางอะไรไปตัวยู operate load ทางมาหดเอาพอโน้ยยันเดี๋ยวน่าเรื่อยสุดเลยเปลี่ยนเฉยมาดูน่าโอเรเฉยมาดูน่าไอเฉยมาที่ emotional resistant ที่เวทนาอุทิพย์ให้กู resist load ได้ฮะถ้าถูก accept load ไม่ใช่ acceptance load ไม่ใช่ถูกกับ resist load resistance loadตามเช่นทุลันเนี่ยพวกผม resist เลยไอ้ลูกเราเนี่ยขันจารอตุยเสกกะชีดิมยาเอ็นอาหูเนาะกองต้องอยู่ maximize นะ maximum level ต้องอยู่สามวันพิการนี่สุดขั้นเลยเสกกะไอ้กูไปยาวเนี่ยเลยที่สาธิตไปยาวเนี่ยเสกกะไอ้ที่ลูกอันนี้เลยเล็บันเอลูเล็บปั้นในใจมาเชื่อเอ็นอาร์อกงตรงจุดอกงตรงจุดที่นั่นลงอะไรไปปมมันแทบปูบิโรพัมพิงลงอะไรตุยเดียวนั่นก็ลงอ่ะที่สิสัมเล็บตุยเดียวปูบิโรทั่วอย่างชีดิมยาเองอาตองพิโรทีนี้เองจะเอามาส่วนละ emergency mode ให้เว้นวาบี emergency mode ให้เว้นวาบีซึ่งการที่เรา spinning เราเนี่ยจะ emergency mode ให้เว้นวาบีข้าน่าจะอะไรสุภาพทีนี้สาวิโรน่าจะไม่เหมือนเราข้าน่าจะอะไรสุภาพข้าน่าจะในใจมากูว่าซึ่งที่ปูพิโร anxiety พิพิโรอ่าโลนาวชาเลยเป็นงาดีกาเลยไม่ช่วยไหนมูไปรูปเช็ดแต่เนี่ยเช็ดแต่ไอ้รูนไอ้ใช่ไหม
anxious I am chit daw maximum energy level a thong pyu ai lo a thong pyu yin di pogo wa yong ma yak khin ma bae tu wa sait pin ban ne ba lo pin ban na daw pin ban na bo shi de di in a ri tu wa a kon lo thauk thong na daw ai chein ma a kon lo thauk thong na tu wa emergency ma houk de cases တွေကို emergency ဆိုပြီးတော့သူ့ရဲ့ emotion ကသူ့ရဲ့အုံနောက်ကို message ပေးလိုက်တာအုံနောက်ကလည်းအဲ့ဒီ emergency ဆိုတဲ့ message ကိုရပြီးတော့ဒီတစ်ခုလုံးမှာရှိ nervous system ကိုအဲ့လိုဒါ under ရှိတယ်ဆိုတဲ့ message emergency ဖြစ်တယ်ဆိုတဲ့ message အဲ့လိုပေးတဲ့အခါတစ်ခုလုံးကသူကအကောလုံး alert ဖြစ်oxygen level နောက်ပြီးတော့ဒီ blood pumping level အဲ့ဒါတွေအကုန်လုံးမြင့်တင်အဲ့တော့ပင်ပန်းတာပေါ့ပင်ပန်းတာအဲ့တော့mindfulness based stress reduction mindfulness ကတတိ based pattern the deep pattern stress reduction ta ka to ka sho cha ni a lo buddha ba sa ma houte lu ri ko professor john coverson ngat tu ta a thong chu chi vedana phit la le sin ati vedana ko di charles darwin pyo de tai emergency mode thai mo win ba ne emergency mode ko a long ti de tai fight and flight emergency mode thai မဝင်စေဘဲနဲ့ဒီ pain ကိုလက်ခံလိုက်ဒါနာနေတယ်လက်ခံနောက်ပြီးရင်တခြားကိုအာယုံပြောင်းလိုက်အာယုံပြောင်းတာထွက်တဲ့ဝင်တဲ့ကိုပြောင်းကြောင်းမယ်တခြားကိုပြောင်းအောင်ပြောင်းမယ်အဲ့လိုပြောင်းလိုက်တဲ့ခံကြတော့ဒီဝေဒနာကဒီ pain ကတော့ overwhelming ဖြစ်တော့အဲ့လိုဖြစ်ခြင်းအပြင်ဒီ emergency mode ထဲကိုဝင်သွားတဲ့မသိစိတ်ကိုကိုယ်ကပြန်ပြီးတော့normal mode ထဲပြန်ဝင်အောင်လေ့ကျင့်ပေးလိုက်လေ့ကျင့်ပေးလိုက်အဲ့ဒီလိုလေ့ကျင့်တာသူကအကျိုးခံစားမှုတွေလူနာအကျိုးခံစားမှုတွေတွေ့ရတာဒီ benefit ရရှိတာကိုတွေ့ရှိแต่นอกปลายมา MIT ก็เลยไอ้ห่าพวกอต้องผุอะคือတော့ตะกบาลงอต้องผุนี่ล่ะพวกไอ้ pain management system ไอ้တော့ pain killer ใต้ไม่ต้องอย่างหรอกပြောเลยตัวลูนาดิ pain killer ต้องแม้ซะทีโลตัวลุกค้านเนี่ย pain management ก็ที่โกเย emotional control ลุกค้านเลยลุกค้านจริงๆอ่ะဖြင့်ลูนาดิมา pain killer ใต้ไม่ต้องอย่างအဲ့ဒီနေစပြီးတော့ဒီသက်ခေ2000ကျော်ရတဲ့ခါကျတော့ physician clinical psychologist တွေမကဘူး neurologist တွေပါစိတ်ဝင်စားပြီးတော့သူတို့ကကြည့်ဘာဖြစ်လို့စိတ်ဝင်စားလာတော့ဆိုဆရာတော်ကြီးတပါးပြောတယ်တဲ့ခင်ဗျားတို့ scientist တွေကလေ့လာဆွဲ negative ဖြစ်တဲ့ဟာတွေသွားလေ့လာတယ် positive ဖြစ်တဲ့ဟာတွေ positive quality တွေလည်းလေ့လာပါအောင်အနောက်ထပ်မှာရှိတဲ့ positive quality ခန္ဓာကိုယ်ထဲမှာရှိတဲ့ positive quality အဲ့ဒါလည်းလေ့လာပါအဲ့ဒီအနေနဲ့စပြီးတော့ခုအားလုံးသိတဲ့အတိုင်း psychology မှာ positive psychology ခုပေါ်လာတယ်။ဒါ Wisconsin University မှာ Professor Richard Davidson ဦးဆောင်ပြီးတော့တရားနှစ်ပေါင်း20ပတ်ဝန်းကျင်တချို့လည်း20ကျော်တချို့30လောက်နော်ဟိုအားထုတ်လာတဲ့ဘုရားဘာသာဆရာတော်ကြီးတွေတိဘက်မဟာနဆရာတော်ကြီးလည်းပါတယ်ထေရဝါဒဆရာတော်ကြီးလည်းပါတယ်အဲ့ဆရာတော်ကိုပင့်ပြီးတော့သူတို့ရဲ့နောက်ဆုံးပုံစက်ကရိယာတွေဆိုဖြင့် fMRI တို့ MRI ထပ်ပို့ပြီးတော့မြင့်တဲ့ဆက်နောက်ပြီးတော့ EEG တို့အဲ့ဒါတွေတုံးပြီးတော့
แต่มันทีเซสชันที่คู่ที่คู่ผมมันนิดน่ะเสียตียาถ่ายใครเมตตาลูเมตตาตียาถ่ายอนเอากับพลูสเออเราอิมิจติใจถ่ายเดวิบัตนาถ่ายในเซนพลูอนาบานาถ่ายในเซนพลูธรรมธาถ่ายในเซนพลูไอ้ที่ตียาถ่ายในเซอร์โลจีสิมาเรามาอิมิจเดียมาดูลูกเจอเตียจะมีเนี่ยจะมีทายนะมาดู emotion ก็เทมลงได้ค่ะมา emotion ก็ develop ลงได้ค่ะมา image จะจะมีไอ้ที่เตียเสียรับพูดมันพิจารณาตามแม่ที่อาริยารับ report ได้สิ the Buddha brain ดู now the Bodhisattva brain ดู Siddhartha brain ดูก็ลงที่เท่านี้ไปพิจารณา the Buddha's brain ก็รอPsychologist และ Neurologist และ Hotel Rick Hansen ยี่เดียบริษัทบริงารอที่เจ้าหัวไป Philosopher เดียวกันยี่เดีย Duke University เป็ดได้ยังบริงเท่ามันได้ยังอุณหภูมิไอ้สาวกรอเองนั่งอ่ะเอริกเจอในเอริกเดียวกันยี่เดียสุลูรากะเตียทายในคำที่ที่หมดเตียทายในเสาร์เรามาเตียทายในปกุริมาที่ negative information ในทวิตในคำตรงกับ emergency หมดให้เว้นอะไรมาขนาดเลยไปเว้นเลยแต่ช่วยจะเราลงมาหมู่เองแต่เนี่ยมันจะไม่สวยตรงเนี่ยอนเอาเองเอาอะต้องจูด้ารู้แต่เล่าไปอะต้องจูดเองปูบิดอะต้องไม่จูอันนี้สุดแล้วปูบิดอะต้องจูดการจะลูกการมองตัวอะไรส่วนไอ้การทำอะไรแต่ช่วงก่อนน้องมโหบแต่ช่วงด้วยเรื่องรู้ได้ก็เซนเองแต่โลกอะไรก็เซนเองไอ้ที่เชื่อมไอ้การทำอะไรกันemergency mode ให้เว้นไว้ไอ้ที่ลูกเนี่ยได้เนี่ยได้เว้นได้ส่วน serviceable action เนี่ยวิโรดุก้า habitual action ชุดตัวไปเจ็งเบาตัวไปทีนี้มาเจ็งส่วนแรกหาว่าพ่อว่าตั้มุดียาลูกเด็บคนเนี่ยโหยูซาร์เลยธรรมชาติเอาแทนมาพโนปวิกานันทิราคะตหะกะดาดัตระดัตระปินันทินีอัจฉะ3ฉะพโนปวิกา it happens again and again ดา habit ကိုပြောတာปุณาก again and again ปวิกาก็ဖြစ်တယ်ธรรมชาติเอาแทนดา habit လို့ပြောတယ်ไอ้ที่ habit ဖြစ်တိုင်းဖြစ်တိုင်းนันทิราคะตหะกะดา you feel some delightစိတ်ကျေနပ်တယ်အဲ့တော့ကာကြံ့လို့ဒေါသဖြစ်ပြီးတော့သူများကိုဆဲလိုက်ရတယ်ဆိုရင်ဆဲလိုက်တဲ့ပုဂ္ဂိုလ်ကသူစိတ်နဲ့နဲ့တက်တာသွားတယ်အကြိုင်းတက်တာအကြိုင်းမတက်တာဘူးဘာဖြစ်လို့တုန်းဆိုတော့သူရဲ့ foundation ကမဟုတ်တော့အခြေခံကမမှန်လို့นั่นเองสิกะนั่นเอง relief ชิดตัวอะไร relief ชิดตัวอะไรหาเลยไป flitting relief ไอ้หาเลยไปตัวสวยตัวอะไรสวยอะสวยตัวอะไรที่ delight ที่สิจีนั่นเองหากะใจมันคันเนี่ยด้วยใจมูรไอ้ที่สิจีนั่นเสียเลยกูไล่ไปด้วยชาเนี่ยเสียไล่ลูกสิจันนามุยาสวยတနေ့ကိုဒီကြိမ်လောက်ဆဲပြီးတနေ့ကိုစိတ်ချမ်းသာတာကောင်းတာပေါ့ဒါသူ့ရဲ့ဟို investment နဲ့သူ့ရဲ့ return သူ့ရဲ့ reward နဲ့ဒါတန်နဲ့ပြောအောင်ပါပေါ့လူမကြောက်အောင်ဆဲလိုက်ရင်ဒါလူမွေးရလဲဘာမှပြဿနာမဖြစ်တော့ဒါမှမဟုတ်သူအဲ့ဒီလိုမဟုတ်ဘူးနန္တိရာဂသဟကတအဲ့ဒီနန္တိ delight ဖြစ်တဲ့ဟာစိတ်နဲ့နဲ့ကျင်နာတဲ့ဟာခဏလေးပဲဖြစ်ဖြစ်တော့ဘာလို့အရုံတတရပြီးနန်းဒီနီဟိုးဒီလိုက်ပြီးတော့ရှာရတယ်တဲ့
ตองคุปนบวิกานันทิราคาตาหากาตาตัตระตัตระปินันทินิทาตมุริยาเยฟีเจอร์ตองคุลักษณะตองคุตมุริยาเทศน์ยศวพยาโหรันเออชาวตาเวงาตองจูเดตีhabitual reactions อะไรเขาผมว่าถ้าเราตมุริยาติสาไม่พิมพ์มาไปที่ psychology อย่าอารมณ์ตีเด็ดได้long term memory ใน short term memory long term memory อะ capacity limitless ได้หนาลงอะไม่ใช่หรือที่แท้มาอกงแท้ไง short term memory จะรอสักการ์ตองเสียทุกมันเน็ตเราไปแข่งเนี่ยแต่ถ้าเกิดเราอินโฟเมชันเดียสักได้พูดอะไรสักการ์ตองเสียเราไปแข่งในลูกพี่เลยสแตนฟอร์ดเทคตัวโปรเฟสเซอร์ริชาร์ดกริฟฟินดูฮาร์ดทรู1968ออกมาทรูเย่พีเพอร์ผมยืนยันมาเลยที่นี่มาไอ้รอthe long term memory ထဲကိုရောက်သွားတဲ့ negative emotion ဒေါသဆိုတဲ့ negative emotion အဲ့ဒါကိုရောက်သွား emotion ကသူအကျင့်ပါသွားတာ habitual reaction ဖြစ်သွားတာဒါသမှုရိယခေါ်တယ်အဲ့ဒီ long the subconscious mind နဲ့ long term memory ထဲမှာရောက်သွားတဲ့ဒီ negative emotion တွေဟာနေရာတိုင်းမှာ auto reaction ကိုဖြစ်စေတယ်แน่ๆเลยสิทธิ์ไม่ใจด่าဖြစ်လိုက်ပြီဆိုရင်ဒီတိုင်းပဲဒီတိုင်းပဲဖြစ်သွားတယ်တနည်းအားဖြင့်ပြောမယ်ဆိုရင် emergency mode ထဲကိုဝင်ဖို့အတွက် habit ဖြစ်သွားတယ် habit ဖြစ်သွားတယ် emergency mode ထဲဝင်သွားရင်တဲ့ဒီဒုက္ခတွေဘာအကြောင်း emergency mode ထဲဝင်သွားရင်အဲ့ဒီ Wisconsin University က researcher တွေတွေ့ရတယ်ဒီရှေ့ပိုင်းကဩနာရဲ့ရှေ့ပိုင်းက prefrontal cortex ကညာဘက်ပဲအလုပ်လုပ်တယ်တဲ့ဒီတော့ခအရင်များတယ်လူဒီညာဘက်က prefrontal cortex က high level activities ရှိတယ်စိတ်တည်ငြိမ်တဲ့လူ emotion ကို control လုပ်နိုင်တယ်လူ manage လုပ်နိုင်လူကြတော့ဘယ်ဘက်ကပဲပက prefrontal cortex ဖုံးတို့ amygdala အဲ့ညာကပို့ပြီးတော့ဟိုကများတယ်တဲ့ဒီ activity များတယ်ညာဘက်ကမများဘူးဒီနေရာမှာပြောမယ်ဆိုရင်စိတ်ကစိတ်ထောင်းတော့ကိုကြေဆိုတဲ့အတိုင်းစိတ်ကအဲ့လိုပဲဟို emergency မဟုတ်တဲ့ကိစ္စတွေမှာ emergency အင်အားသုံးပြီးတော့ emergency case လို့ယူဆပြီးဖြေရှင်းတဲ့ပြဿနာကိုကင်တွယ်တယ်ဆိုရင်အုံနောက်ကောပြောင်းသွားတာဒီထဲမှာရှိတဲ့ neuron တွေသူ့ unit နဲ့ဘာနဲ့အလုပ်လုပ်တဲ့ဟာတွေဒါဒီမှာရှိတဲ့ဆရာတွေဆရာမတွေပို့တည်ကြအဲ့ဒီ researcher တွေသူတို့ကဘယ်လောက်ထိဟိုတွေ့ရှိထားတော့ဆိုတော့ဒီအုံနောက်ထက်ကအရင်တော့ကတော့ဒီဘာယိုလော်ဂျီနဲ့နျူရိုလော်ဂျီကဘာယူဆတော့ဒီဥနောက်ကတစ်ခုခုဖြစ်သွားပြီဆိုရင်ကုလို့မရတော့ဘူးဒီလိုယူဆတာတရားထိုင်တဲ့ဆရာတော်တွေကိုလေ့လာပြီးတဲ့နောက်ပိုင်းမှာကျတော့ဒါမဟုတ်ဘူးတကယ်လို့ positive က emotion ဖြစ်တယ်ဆိုရင်အဲ့ဒီ positive ဖြစ်တဲ့ emotion ကဥနောက်ကဒီ unit တစ်ခုတိုင်းမှာပြတ်သွားတဲ့ neuron တွေအဲ့ neuron တွေကိုไอ้นิวรอนเนี่ยอลุ่มไม่หลบรู้สุบิ่มะไม่เป็ดซี้เนี่ยนิวรอนတွေကတခြားကောင်းတဲ့นิวรอนတွေเนี่ยပြန်ပြီးတော့ဆက်သွယ်ပြီးအလုပ်လုပ်တယ် unit form တွေပေါ့ rewiring သူတို့ပြောတဲ့စကားလုံးအောင်တော့ rewiring ပြန်လုပ်တယ်အဲ့လို rewiring လုပ်ပြီးတော့အလုပ်လုပ်တယ်ဆိုရင်သူအလုပ် function လုပ်တယ်ဆိုရင်ပြတ်သွားတဲ့นิวรอนတွေကိုတော့မှသူတို့ကပြန်ပြီးတော့ healing လုပ်နိုင်တယ်ဒါကြောင့်ဒီနေ့တော့စာအုပ်ပါမလားအဲ့ကိုလံဘီယာတက်ကူဒီ Department of Psychiatry က
สียไอเดียจำเป็นไอที่หาเรื่องอาจารย์โชคที่ลูกทำมันนี่น่าเลี้ยงพ่อของทุกลูกที่สเปเชียลิสต์มาหุ่นให้ลูกน่าเลี้ยงยีทาร์เรียนแล้วจำเป็นต้องกู้ไหนเนี่ยตอนนี้ผมไม่ใช่ positive emotion ชีเนี่ยส่วนอนาคตตัวกูจะจำเป็นต้อง healing เราได้อนาคตตัวกูจะ healing เราส่วนอนาคตขณะอุดกู้ลงกูเลยเป็นตัว message พูดได้ขณะว่าเลยเป็น healing เราได้That the brain that heals itself. How is it name? The brain that changes itself. This is the theory of the body. Neuroplasticity. This is the time. Plastic. This is the flexible. This is the same. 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 This is the sนี่มันก้าวในนิวรันเด็กก็เพียงพิโรกู้ไปเลยสุดที่ทฤษฎีเด็กก็ยืดจาระแล้วนั่นตุรินฮาโลเดเสียไอเทียฮัทฮาร์โอพ่อในดิลัยชินิมอบชิดาเทเน่ประตูมาอามยาสุวรรณเนี่ยเนสเซตงเซติอาทายมุสเซอร์อามยาสุวรรณมอบชิดาเทเน่ดัชชาที่บอกนะบาดาลเล่มมาพูดที่อามยาเล่มมาทายมุเรลุรูดสังจีอังสวีโดอายันเซฟพีซิมูดันสตรีสอายันมีอะไรไฮเทคคอมมิวนิคูตัววีโดตุเรียนนั่นเลยลูโอซุนโอซุคือเด็กโอซุก้าลงว่าเตียทายนะไม่ติวเต็มเลยไม่เต็มเบลนอตโอซุจารอเตียทายมุนทายนิเต็มเบลเด็กเต็มเนโกนันนายเตียทายแห่งเด็กซาสอติพรมารวะนะอันนั้นลงมาอันนั้นอยู่ได้ใช่ไหมเต็มนายทายแห่งเด็กเอ็นจ้าเราเต็มนายทายแห่งแล้วดีลูเรียดิสทรัสแมเนจเมนต์ปกเอาเนี่ยนอกซิกลีฟอยู่เลยฮะคุณอยู่ด้านไหนไม่ใช่อยู่ดิสซิชันเมคกิ้งมาเลยเป็นพอไปเราครีเอทีฟเสร็จครีเอทีฟเสร็จที่เตียมันทายในลูเรียจารอเตียมันทายในลูเรียจารอเมจ่าเมจ่าอิมเมจเซนซ์โหมดเลยที่ยีโบธานาโอครั้งนั้นยาวตัวอะไรบ่ยีโบธานาก็เซลมาชีดามาเซลมาชีเลยหาดคู่ได้มโหบุลีที่เซ่แท้มาเลยยีโบธานาชีเลยโอ้นาวแท้มายีโบธานาชีเลยขณะกูทุ่งลอยเนื้อวิสิตแท้มาเลยยีโบธานาได้ชีเอริยีโบธานาแท้กูครั้งนั้นยาวตัวเลยยาวตัวนั้นขนาดว่าตัวรู้ยี่อิมเมชันเฮาส์สิ่งจำมาจีที่มาเข้าสิวิลล์เราเข้ามาเลยว่าเทนนิสเป็นเต็มมาเลยโอ้ you feel insecure when you are tense อะไรแบบนี้เป็นแล้วน้องน่าสงสารจ้ะรู้ยัง result ก็รู้ release เราได้เข้ามาบูดาบาดาพอยนี่ย่อน่าบีรบูดาบาดามโหดเลยทำมันรู้เรื่องย่อตัวสันตปีการีสิแล้วที่นี่ส่วนใหญ่ยุโรปเนี่ยมันก็มันนำไปจีเนคอมมูนิตี้ส่วนที่อาไทยเนี่ยคือ Google รูป Apple รูป Dell รูปตรงมาที่อาไทยเนี่ยคือในรูปอีทาร์เลยนับไปแล้วที่อาไทยโบว์เดือดเลยแต่ปรากฏค่ะนำไปจีเนที่อาพยาเซอร์รูปเทียบเสียงจีดีเสียงไม่ดีขอบีดอินสปิเรชันไปเลยเทียบไทยนี่ดีทิมไปเลยเอ็ดลาร์ดีลูกเอ็ดยากอ่ะอะคู่โอ้ไทยนี่บารูที่ยาวนะไทยนั่งงานยาวแล้วไทยนั่งงานแต่เจ้ากรมนี่เดี๋ยวมาผมปังเขายาวเลยส่วนตัวเป็นบีดอตัวกรมนี่มาชี้เลยเทียบไทยเนี่ยแค่มาตัวบีดอเทียบยากแค่เนี่ยเทียบไทยแค่ทำยังไงลูกเอ็ดลูเล่าเช่นอาเช่นโอ้ลูซการ์เนปโจจาวสิบวัยตัวเจ๊กไก่เด็ดสิบวัยตัวเจ๊กไก่ถ้าลูดิสการ์เต็มมือยาวเต็มมือยาวขนาดจะรู้เช่นเช่นลูบอกกันด้วยมา collaboration count communication count ลูบูบิโร smooth ไปเลยที่อะไรมาเก้าstress เจ้า
สิกลีอยู่ในลูดีแน่ล่ะเด้อตั้วฉิไก่เด้อบ่ตั้วฉิไก่ไอ้ที่ลูตั้วฉิไก่ลูอังกฤษสวยอ่ะค่ะออกซ์ฟอร์ดเทคนิคเนี่ย mindful ออกซ์ฟอร์ด mindfulness ซันน่ะဆိုတော့ဒီလို3ပဋ္ဌာန်းကိုအသုံးရှိပြီးတော့သူတွေနာလောက်တဲ့ဌာနဘုံမအဲ့မှာ trusty ပါအဲ့ဌာနကိုအစိုးရခဟိုပေါင်းစံလေး5တန်း funding ပေးတယ်သူတို့အနေနဲ့ကဒါကအရန်ဈေးချိုတယ်ဘာလို့ဈေးချိုတော့ဆိုတော့တီးရဆရာတွေကဟိုအတန်းကျောင်းထင်မှာရောနောက်ဒီအစိုးရရဲ့ middle ranking manager တွေရောအမြဲတမ်းလိုလိုသွားပြီးတော့သင်တန်းတွေပေးနေတာအင်္ဂလန်ကပါလီမန်အမှတ်90ကျော်ว่าที่โลที่โลเมนูปုံสารမျိုးถ้าก็ชิชิปัดลงอยู่อ่ะดิชิปัดเทรนนิ่ง mindfulness based emotional balance workbook and 8 week program for improved emotion regulation and resilience ที่โลหาမျိုးปาลิมันอมัต MP 90ก็จင့်จั่นไปไอ้โลจင့်จั่นในขณะจ้ะรอปาลิมันแท้มาသူပြောကိုပြောသူညင်းကိုညင်းဆိုတောင်းထိုင်ယုံ emergency တဲ့မဝင်ဘူးပေါ့ชาร์ลส์ ဒါဝင်ကဟိုဟိုတည်းနေမကောက်လူပါလေးလာတာမဟုတ်တာ the expression of the emotion in man and animalsတရိစ္ဆာန်နေပါတရိစ္ဆာန်ကြောင့်နည်းနည်းပြောရအောင် fight and flight ကသူက survival instinct အားလုံးသိတဲ့အတိုင်း survival instinct အသက်အန္တရာယ်ရှိတဲ့နေရာမှာ fight or flight တရားကိုအသုံးပြုတယ်သမင်တစ်ကောင်ကကြားနဲ့တွေ့ရင်လွတ်မယ်ဆိုရင်ရှိသမျှအင်အားအသုံးပြုပြီးတော့ထွက်ပြေးတယ်ဒါ emergency mode ဆိုတော့It uses its maximum energy, maximum level energy. အဲ့ဒါအသုံးပြုပြီးထွက်ပြေးလွတ်တာများတယ်လွတ်သွားတယ်ဆိုရင်လည်းပဲမကြခင်ဒီသမင်လေးကဟိုကြည့်ဒီကြည့်နေပါကြည့်ပြီးတော့အလက်ဖြစ်တဲ့ပုံစံမျိုးပြပြီးတော့သူပါလုံးဆိုချက်ချင်း relax လုပ်တယ် relax လုပ်ပြီးတော့ချက်ချင်းမျက်စားနိုင်တယ်ရေတော့ဆရာတို့ဆရာမတို့ဒီမှာစေချောင်းမှာစားပြဟိုအုတ်ချိုရေးကိစ္စနဲ့နောက် academic issue တွေနဲ့ funding issue တွေ the budgeting issue တွေနဲ့ social issue တွေနဲ့ဒါတွေအကုန်လုံး social depression တွေများပြီးတော့အိမ်ပြန်သွားချင်း switch off လုပ်လို့မရအောင်တမင်လေးလိုချင်း relax လုပ်ပြီးတော့တမင်စားရေတောက်လုပ်လို့မရအောင်emergency mode ကအိမ်ထိပါသွားတယ်ဆရာကြီးတို့ဆရာမကြီးတို့ကျောင်းသားကျောင်းသူတွေရောဟိုလိုစာမွေးဖြေရမယ်ဆိုတော့တခါတည်းသမင်စားရလဲဒီ emergency mode ပဲအိတ်တာတော့မှဒီ emergency mode ပဲဒီလိုဖြစ် emergency mode ထဲဝင်သွားရင်သမင်လေးတွေကြာကျက်တဲ့အန်ဒရယ်ကြောက်လို့ထွက်ပြေးတဲ့အခါမှာသမင်လေးတွေကတကောင်နဲ့တကောင်ဘာမှမကူညီတော့ကျွဲအုပ်တွေကြည့်ကျွဲရိုင်းတွေကြည့်ဒီတိုင်းနေတယ်ဆိုရင်ကြားသူတို့ emergency mode ထဲမှဝင်တဲ့အချိန်ကြားသူတို့နားလာတယ်ဆိုရင်သူတို့ကကြားဝိုင်းပြီးတော့လာတိုက်တိုက်ခိုက်တယ် emergency mode ထဲမှဝင်တဲ့ခါကျတော့တယောက်ကိုတယောက် caring အရင်လုပ်တယ် compassionate ဖြစ်တယ်ကြားအတီတမင်တွေကဟိုဘက်ကနေနဲ့လိုက်လိုက်ဒီဘက်နဲ့လိုက်လိုက်အဲ့လို surprise ပေးလိုက်တဲ့ခါကျတော့တကောင်ကနွားအကျွဲတကောင်ကemergency mode ထဲဝင်သွားအကောင်တော့ emergency mode ထဲဝင်သွားအကောင်တော့ပြေးတယ်အဲ့ဒီအချိန်မှာသူ့ကိုတက်နေကိုသူခွေ့အဲ့ဒါမျိုးတွေဖြစ်ဘသူမှဘသူကို caring မလုပ်နိုင်တော့မကြည့်နိုင်တော့မကူညီနိုင်တော့တနည်းအားဖြင့်ပြောမယ် emergency mode ထဲဝင်သွားရင်ဘာဖြစ်တော့မြစ်တာကင်းသွားပြီအပကိစ္စောစအပကိစ္စဆိုတာကသူကကိစ္စနဲတယ်ဆိုတာကအလုပ်မရှိတော့ပြောတာမဟုတ်ဘူးကိစ္စနဲ့ဆိုတာ emergency ထဲမှဝင်တာကိုပြောတာဒါမေတ္တာရဲ့လက္ခဏာတွေမှာပါတယ်အပကိစ္စမေတ္တာထုတ်တယ်မှာအလုံးဒီလူတော်များများအလို့ရထားတဲ့အတိုင်းအဲ့တော့ပ
emergency mode ลูเรียวินทวาบีส่วนเนี่ยโดรนเนี่ยเปลี่ยนทั่วมาแล้วแต่บูเลยถ้าจังเตียนไทยมาตรีบแทนเลยนั่นแหละพ่อพ่อจริงจังทำมันยังมันนั่งมาเย็ดตาเบาตะท้องโจชีเลยตาดีก็non-emergency wardเลยบ่non-emergency ward emergency อุตุติกุตาโพเนียเสียรู้เซียวตะคู่โอตะคู่ส่วนเซียวตะทองชื่อล่ะเนี่ยมาพี่บ่มาคันชุเสียยิชื่อล่ะตะนั่นลงมาเซียวตะทองชื่อล่ะမျိုးเนี่ยตုံးตုံးอย่างจนเลี้ยงเราไปชื่อเลยสรุปโหเนโหเนน่ะสิโพลิกาเซียวง900เราส่วนเนาะชื่อมาบ่เนาะชื่อมาบ่อะล่ะ emergency ward เนี่ย non emergency ward meditation center เนี่ย ฟีก็ได้ไม่กว่าฟีก็ได้ไม่กว่าก็คือนอนอิมเมอร์เจนซีเคสเนี่ยมันนอนอิมเมอร์เจนซีไปဖြစ်အောင်အဲ့လိုပဲနေအောင်လောက်ဖို့အတွက်ဘုန်းဘုန်းကယဉ်ကျေးမှုရပါသားရတီမှာဆင်းသင့်ရှိပြီးတာပဲနှစ်ပေါင်းရာနဲ့ကြီးပြီးတော့ဒီမှာဆင်းသင့်ရှိနေကိုကအတုံးမပြုတ်သေးဟိုမှာအနောက်နိုင်ငံမှာအတုံးပြုတ်နေအတုံးပြုတ်နေ National Health Service ရောက်တယ်။ဒါကြောင့် emergency အရေးပေါ်ဌာနအရေးပေါ်ခြေနေမှာပဲအခြေအရေးပေါ်ဌာနကိုသွားပါလို့ဆိုတယ်။ဘုံမနောက်ဆုံးတစ်ချက်ပဲအဲ့ဒီ another point နောက်ဆုံး point တစ်ခုပဲပြောပြီးဟိုရက်တော့မယ်မေကွန်းနေပါလိမ့်ရှိမေကွန်းနေပါလိမ့်နည်းနည်းပါဖြစ်မယ်။ ဒါကတော့ဘာတော့ဆိုအီမာဂျင်စီထဲကိုဘာလို့ဝင်သွားတော့ဆိုအီမိုရှင်ရပြောရင်တော့ဆာပရိုက်ဖက်တာဒီဟာရှိလို့ဆာပရိုက်ဖက်တာကိုဖယ်လိုက်တယ်ဆိုရင်တော်အောင်ထားရင်ဒီထဲကိုမဝင်တော့အင်းအီထာနာကိုရောက်မသွားတော့ဆာပရိုက်ဖက်တာဆိုတာကတဘောချင်းကိုယ့်ရဲ့တငယ်ချင်းကကိုယ့်ကိုဒီလိုဝေဖန်လိုက်မယ်ကွာမထင်ဘူး မထင်တဲ့ခါကျတော့ကိုယ့်ရဲ့တငယ်ချင်းကကိုယ့်ကိုမဝေဖန်ဘူးတခါတခါကျတော့ဝေဖန်တာမဟုတ်ဘူးsupport is not forthcoming ကိုတကူကလှုပ်တယ်ဆိုရင်ဝေဖန်တာတော့မဝေဖန်ဘူးဒါပေမဲ့အတိအလင်းမထောက်ခံဘူးဒီလိုဖြစ်တယ်ဆိုရင်ကိုယ့်ဆက်ထဲမှာအရန်ဟို surprise ဖြစ်သွားတယ်အံ့ဩသွားတယ်အဲ့ဒီ surprise ဖြစ်တာအငိုက်မိတဲ့ဟာအဲ့ဒီဟာကတကယ်ဒီ emergency response လို့ခေါ်တဲ့ဘုံတို့ habit reaction ရဲ့အစပဲအဓိက weapon အဓိက အင်အားပဲအဲ့ဒါမြတ်စွာဘုရားကပါရီအမိန့်ရှိထားတော့ဆိုလောကကြီးထဲမှာအကဲ့ရဲ့မခံတဲ့လူမရှိဘူးဗုဒ္ဓဘာသာမှာအကဲ့ရဲ့ခံရတယ်နောက်ပြီးတော့လောကကြီးကဒီလိုပဲအမြဲတမ်းပြောင်းလဲနေတယ်ဆိုကိုယ့်ဟာကိုယ်အမြဲတမ်းဒီလို သတိပေးထားဖို့တကူကိုပြောင်းလဲတယ်ဆိုရင် surprise မဖြစ်ဘူးနောက်ပြီးတော့လောကကြီးကကိုယ့်ရဲ့စိတ်တိုင်းဖြစ်ချင်မှဖြစ်တာတဲ့အဲ့ဒါကိုဒုက္ခလို့ခေါ်တယ်ကိုယ့်ရဲ့စိတ်တိုင်းဖြစ်ချင်ရံပိစံနာလပတိတံပိဒုက္ခံကိုယ့်စိတ်တိုင်းဖြစ်ချင်မှဖြစ်တာတဲ့အဲ့ဒီဟာကိုယ့်ဟာကိုပြန်ပြီးတော့ပြောတာအဲ့လိုကိုယ့်ဟာကိုယ့်ဟာကိုသတိပေးထားတယ်ဆိုရင်ကိုယ့်စိတ်တိုင်းမကြတဲ့အခါမှာကိုယ်ချက်ချင်း emergency mode ထဲမှာဝင်မှာ အရေးပေါ်ဌာနကိုချက်ချင်းရောက်မသွားဘူးအဲ့လိုဖြစ်တယ်တဲ့ဟုတ်တရားပွဲတွေတော်တော်များများဖုံးပြောထားတဲ့အတိုင်းဒီနေ့လည်းဒါလေး repeat လုပ်ပြီးတော့အဆုံးသတ်ခြင်း emotion က toy and trace နဲ့တူတယ်တဲ့ toy and trace က total circumlate ထင်တာတဲ့သဘောရင်တွေးငယ်ထရေးဆန်နဲ့မတူသူထင်တာကမနာလိုတာလည်းမရှိဘူးအကုန်လုံးတန်းတူတယ်အကုန်လုံးတန်းတူအကုန်လုံးအေးချမ်းချမ်းပေါ့ဒါပေမဲ့ wild animals ကဒီလိုမဟုတ်ဘူးလေဒီလိုမဟုတ်ဘူး
Now John Lennon, yeah, imagine. Atama level nabi machine kaum hai, amma ngaye machine kaum hai. Lu lo kai bom akong long dudu tandu. Tandu nya. Tidain suyin, tiao ne tiao. Jealous me pshit ho. Compute me pshit ho. Manalu ram me pshit ho. Thong nyan o dudu bai. Tura sankhan lo ye. Tabao yin tui nyan. Tapi me, deke. Dora ma shide, tabao yin tui nyan. Elu mo ho. Why animals are too repulsive in that nature. Impulses in that nature. Impulses in that nature is wrong. Droga Andre lo Tien Emergency Mote when do I blow Oh Diago diago Di tai kai de Dro dro ku kan Emergency lo Matin bu Soe na Dro a Di dai ni Go a Lu da diao ni ne Dor heo Dwara so baro Di dor he ma Akonon tandu de Andre Mishivu or jealous Lodan Ludi Mishivu Dumyap or Queen Gang Yuda Ludi Mishivu de Lutemir or Tore Otwa Tornet Otwa Edilo, the D Lelunet, Tore Otwa at the Jamoto Toyan Tracer, the Count. ထွက်လာရဲဆိုရင်မထင်မှတ်တဲ့နေရာနဲ့ထွက်လာဆိုရင်ဒီလူပါလောင်းတယ်သူကချက်ချင်းထွက်ပြရတယ်အီမာဂျင်စီမိုးတဲ့ခြင်းဝင်ဆာဗိုင်ဗ်အင်စတင့်တခါပြေးတာလွတ်မယ်ပြန်ပြီးတော့ရီကျူပလေးလုပ်မယ်တခါထပ်တူဂျွိုင်းဒရေးဆန်တခါထပ်ပြေးတခါထပ်ပြေးအဲ့လိုအပြေးဖန်များရင်သူရီကျူပလေးလုပ်ဖို့အတွက်အချိန်ကကြာသွားမယ်ပြန်ပြီးတော့နလန်ထူဖို့အတွက် ဒီတိုင်းမှာပဲနေစဉ်နေစဉ်ဒီစတက်ဆိုတဲ့တော့ရန်ဂရိတ်ဆန်ဝိုင်းအနီမယ်ကိုကမျောလင့်မထားပဲနဲ့စတက်ရောက်လာတိုင်းစိတ်ခံလည်းပဲဒီလိုစပင်းနေပြေးနေတယ်ဟိုနောက်ထဲမှာလည်းပဲဒီလိုပဲစပင်းနေပြေးနေတယ်အားလုံးတည်တဲ့အတိုင်းဟိုနောက်ကခန္ဓာကိုယ်ထဲမှာအင်အားအသုံးဆုံးနေရအားလုံးတည်တယ်အဲ့လိုလုပ်တယ်ဆိုရင်ဘုန်းတော်က မခံနိုင်မခံနိုင်ဒါဒီလိုဘာကြောင့်ဖြစ်တာရောကိုကဆာပရိုက်အငိုက်မိလို့တဲ့ဒါကြောင့်မြတ်စွာဘုရားကအပမာတော့အမတန်ပဲတဲ့မမေ့နဲ့ဒီတောယန်ဒရေးဆန်တဲ့မှာစတက်ဆိုတဲ့ဒီဝိုင်းအနီမယ်ရှိတယ်တောယန်ဒရေးဆန်ရှိတယ်အချင်းချင်းမနာလိုဝန်တုံမှုဆိုတဲ့တောယန်ဒရေးဆန်ရှိတယ်အချင်းချင်းပြန်ဆိုင်နေဆိုတဲ့မနာလိုဝန်တုံမှုရှိတယ်နောက်ပြီးတော့သူရောကိုရော insecure feeling ဆိုတဲ့တော်ရင်ဒရေးဆန်နေရှိတယ်ဒီဒရေးဆန်နေရှိတယ်ဆိုတာကိုသတိထားပါအပမာတော့သတိထားပါမမေ့နဲ့မေ့မေ့လို့လို့မနေနဲ့အဲ့ဒီလိုမေ့မေ့လို့လို့မနေဘူးသတိနဲ့နေတယ် mindfulness နဲ့နေတယ်awareness နဲ့နေတယ်ဆိုရင်တော့အဲ့ဒီတော်ရင်ဒရေးဆန်နေပေါ်လာတဲ့ surprise မဖြစ်တော့ဒါလူလောကပဲလောကဓမ္မတာပဲဒီလိုယူဆပြီးတော့ မတည်တဲ့လူတွေကရှိတဲ့အင်အားအသုံးပြုအီမာဂျင်စီနဲ့ရစ်စပွန်စလုပ်မယ်ဟာကိုကမီနီမယ်အနေဂျီအသုံးပြုပြီးတော့ပဲရစ်စပွန်လုပ်တယ်တဲ့အဲ့ဒါကြောင့်မလို့ကိုက you are going to last longer than other people and you have a lot more reserve energy you know to manage your day-to-day life day-to-day stress ถ้าเจ้าเตียถ่ายเนี่ยเตียถ่ายเนี่ยဆိုတာဘုံဘုံတို့သူရောကိုရောဆရာဝန်တွေရောလူနာတွေရော emergency ward ကိုမလိုအပ်ဘဲနဲ့ရောက်မသွားအောင်ရှိတဲ့ resources တွေ emergency cases မှာပဲသုံးရအောင် emergency မဟုတ်တဲ့ cases တွေမှာဒီ energy တွေမသုံးရအောင် appropriate use of energy ဖြစ်အောင်အဲ့ဒီအတွက်တရားထိုင်တာပါចောင်းသားတွေចောင်းသူတွေလည်းပဲ
ผมศีลปัญญาเลยจูซาจานาวิโดกูว่ากูอิมเมจินซีมุดให้มูเองเอากูเย็บแจงไปกับอวุซาอัตเตวุไลทานะกูเสกกับเชื่ออิมเมจินซีมุดให้มูเองตัวเวสุยอัตเตเนี่ยมากูนี่ไรนี่ไรอิมเมจินซีวอดยาวนี่แหละพอไอ้ที่เราไม่เชื่อเอาที่อาริอาทูจับมาลุไตทุนลุบาริอาลุนจามาชานาจับมาสิแค่น่าสิ่งเนี้ยจะรู้พี่ไอเดียฮอบีมาไม่มีรถติดรถดีมั้ยไม่มีชาวทามีสิ่งเช่นไปเลยเดี๋ยวอาเป็นจะมีอะไรมาจะรู้พี่ไอที่นี่หัวจ้าตัวที่ที่บอกท่านาที่ที่บอกดูนั่นแหละตัวสุดอ๋อเดี๋ยวเขาเสียได้ไม่มีรถติดรถดีมั้ยกูไม่มีชาวทามีมาเลยคนเนี้ยเสียรพยาอีเดียหอบีด้วยมิมิโรตีโรตีเมียกูมิมิอาชาวทานายมาดีเดี๋ยวน่าไปทำยาเลยมาเจ้าจีบอะไรเปล่าเอาที่เราเรียกว่าเราเสียเสียมาในเจ้าหน้าเจ้าหนุ่มที่ตัวลุงนาหอบตัวเนี่ยลุงนาไม่ตัวเช่นเปล่าเช่นเรื่องว่าเมียจ้าตัวอะไรนี่สิ่งที่เราต้องมาสิဖြစ်တဲ့ဒီဝိပဿနာတရားထိုင်ဟောကြားပေးတာပါဗျာအဲ့ဒီဝိပဿနာနေ့စဉ်တောက်သုံးရင်းကနေပြီးတော့ဒီတော့နောက်ဆုံးတကယ်အမြင့်ဆုံးလူတွေသိတဲ့နဲ့တတိထားနိုင်မယ်နိဗ္ဗာန်မဖို့လူမြောက်ရရန်ရဲ့အစဖြစ်ကြောင်းလေးကိုအရှင်ဘုရားအနည်းငယ်များရှင်းလင်းနိုင်ဖို့ဒီတော့ရှောက်ထားပန်ကြားပါတယ်ဗျာพมโนที่เตียแท้มาพมที่อัญญาทุ่งเนี่ยสกุลนั้นเราไม่ทุ่งเดี๋ยวตะคุกันในบ้านตะคุกันเงยอปายาสอปายาสตัวเอากูจ้าเราเชียวละอิมเมจินซีมดให้เวนตัวเราตัวปานให้เวนตัวเราสุดดอดานให้เวนเดเจเลซีให้เวนเดฟีเอเจ้ายมุนให้เวนเดเทนชั่นตาลินให้เวนเดအဲ့ဒီအားတွေနဲ့အဲ့ဒီမာနအဲ့ထိုင်နဲ့ဝင်တယ်ဝင်သွားတယ်ဆိုရင်အသုံးပြုတဲ့အင်အားကများလွန်းတဲ့ခံစားတော့အင်အားကတက်ဖို့မရှိတော့ကြောက်ဖို့ပဲရှိတယ်ကြောက်ဖို့ပဲရှိတယ်ဒါကြောင့်ခန္ဓာကိုယ်ရဖီဇီယိုလော်ဂျီရတယ်ဘုန်းတော်ကြားတယ်အပိုင်းကိုယ့်ဟာကိုယ်ကြောက်အောင်အားရလို့တော့စိတ်ပိုင်းအရာဆိုရင်လည်းပဲSouth Carolina University and through now some credit results. Negative emotion nyare lu. Negative emotion lobha dodha moha dhari po na. Negative emotion nyare lu wa creative thay me pshibu da. The negative pshita emotion, the negative pshita information wu pe la. Lu diao ka negative the emergency mode he win dhuwa re, chao se de win dhuwa re, pressure nya dha se. Ay lu wa.ပြဿနာဖြေရှင်းတဲ့နေရာမှာတိပြီး creative မဖြစ်ဘူး။ဒီစိတ်က calm ဖြစ်တယ်။ငြိမ်းအေးတယ်ဆိုရင်ဒီပုဂ္ဂိုလ်ကပြဿနာကိုဖြေရှင်းတဲ့နေရာမှာပြီးတော့ creative ဖြစ်တယ်။ဒါကတော့သူတို့နောက်ဆုံးတွေ့တယ်။အဲ့တော့အစည်းအဝေးတစ်ခါတက်တယ်ဆိုတော့ဒါဝိပဿနာ apply လုပ်တာပြောတာနော်။ဘုန်းတော်အစည်းအဝေးတက်တယ်ဆရာတို့ဆရာမတို့ဒီမှာအစည်းအဝေးတက်တယ်ဟိုတက်တဲ့နေရာမှာအကယ်ဒမီကိစ္စနဲ့ပြောမလားဒါမှမဟုတ်ဆေးရုံမှာအစည်းအဝေးတက်တာဟိုကနဲ့ပြောမလားဒီ course of treatment နဲ့ပတ်သက်ပြီးတော့ discussion လုပ်ရတာနဲ့ပြောမလားအဲ့လိုပြောတဲ့နေရာမှာအမြင်မတူတာချင်းပေါ်လာတယ်ဆိုရင်အများစုက imagine နဲ့ဝင်သွားတယ်အဲ့တော့
သတိပဋ္ဌာန်လုပ်ခြင်းအပြင်ဒီ emotion ကို control လုပ်လိုက်တယ်ဆိုရင်ဟို tension ဖြစ်တာနည်းမယ်ဟိုစိတ်မကျေနပ်မှု irritation ဒါမှမဟုတ် disappointment ဒါမှမဟုတ် anger အဲ့ဒီဟာတွေ၅ချိန်ဖြစ်မဲ့အစားတစ်ချိန်လောက်ပဲဖြစ်တယ်ဆိုရင်လည်း80ခန်းလုံးညော့သွားပြီ80ခန်းလုံးညော့သွားပြီဒါကတခါတလေညော့တာကိုပြောတာအဲ့လိုအမြဲတမ်းညော့သွားတယ်ဆိုရင်တော့ဟိုရာခိုင်နှုန်းအစိတ်လောက်ဒီ emotion ကို tame လုပ်နိုင်ဆိုရင်ဒါသောရပန်ခေါ်တယ်90ခန်းလုံးဆိုတက္ကရာခေါ်တယ်ဒါတော့ဘုန်းဘုရား simple mathematics နဲ့ပြောတာပါကျလို့စာနဲ့ပေနဲ့ဘာပေမညာမဆိုတော့ဘုံဘုံအဲ့ဒါနဲ့မပြောသေးဘူးအဲ့တော့နေစဉ်ဘုရားမှာဒီလောက်အထိအဲ pressurize ဖြစ်တဲ့အလုပ်တွေလုပ်တာ emergency တဲ့ကိုသိမဝင်ဘူးစိတ်ကိုအေးအေးချမ်းနဲ့ကိုယ့်ရဲ့ colleagues တွေလောဘခံဘက်တွေရဲ့အမြင်တွေအဲ့ဒါတွေကိုကိုယ် sympathize ဖြစ်တယ်တနည်းပြောမယ်ဆိုရင်တော့မေတ္တာနဲ့ကြည်တယ်ပေါ့မေတ္တာနဲ့နားထောင်တယ်ပေါ့အဲ့ဒီလိုဖြစ်တယ်ဆိုရင်နိဗ္ဗာန်ကအစိဝေခမ်းမထဲကိုရောက်လာနိုင်တယ်သောရဖန်ခါလို့ဆိုတာနိဗ္ဗာန်မြင့်နေပြီလေ25ခန့်တုံးမြင့်နေပြီယဟန်ဒီယဟန်တာဖြစ်တဲ့ခါကျမှယာနုံးဖြစ်မြင့်နေပေါ့ဒါတော့ဟိုရိတ်တာမှဟောတဲ့တရားမဟုတ်ပါဘူးဟိုနေစေချောင်းမှအဲ simple mathematics နဲ့ဒီလိုချက်ချင်းပုံမြင်အောင်ဟောတဲ့တရားပါ ဘုန်းတို့တက္ကံဒိဋ္ဌိပြုတ်တယ်ဆိုတာကသူက personalize လုပ်တာကိုပြောတာအစည်းအဝေးလုပ်တဲ့နေရာမှာ causal treatment ရွေးတဲ့ခါမှာဟိုကိုကဘယ်လိုတွေးထားတယ် now ကိုရဲ့ဟုတ်နေလို့ပေါ်ခံမဲ့တရားကဘလို့တွေးထားတယ်တွေးထားတာမတူလို့ तू อ่ะပြုတ်တခုခုတင်ပြလိုက်တယ်တင်ပြရတဲ့နေရာမှာဟာငါတင်ပြရတာကို तू อ่ะကန့်ကွက်တယ်အလေးမထားဘူးဒီလိုမြင်ဘာဖြစ်သွားလဲ personalize ဖြစ်သွားတယ် personalize လို့ထားတာတက္ကအဋ္ဌိခေါ်တာ personalize လို့အဲ့လို personalize လုပ်တဲ့အချိန်မှာ in your mindThe best interest of the patient is not that anymore. What you're caring is about overtaking the opinion of your colleague, overruling it. How do you mean? Do you mean go? Go overrule the court. And I have to prevail so that people don't have to do it. That's not true. That guy is a teacher. That's not true. That guy is a teacher. But how to distract him? That's not true.အဲ့တော့အဲ့ဒီအရာဒီပြိမလို့ဘယ်နဲ့ကိုယ့်ရဲ့ဒီဟိုတင်းကိုကိုယ့်ရဲ့ emotion ကိုကဟိုနဲ့ manage လုပ်နိုင်တယ်ဆိုရင်ဒါတက္ကာဒိဋ္ဌိလည်းနည်းသွားတယ်။ဒီနေ့ကိုနည်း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 လေးကိုယ်ရှော့နိုင်စေနောက်ပိုင်းကျတော့အကုန်ရှော့နိုင်တာပေါ့။ရှင်းနေချုပ်တူဒီအခုလက်ရှိတိုင်းဒေသကြီးနဲ့ပြည်နယ်ကရှင်းနေချက်တူကပြောတယ်သူကဆရာဝန်ကြီးပြောတဲ့ဟာကိုသူလက်မခံနိုင်လို့ပြန်ပြီးတော့မေးတယ်တဲ့ဆရာဝန်ကြီးကပြောတယ်ကျုပ်အချိန်မရှိဘူးဒါကျုပ်ပြောတဲ့အတိုင်းပဲလုပ်သူကလည်း legally trained လေဟောတယ်လို့ဆိုတော့ကျွန်တော်မလုပ်နိုင်ဘူးကျွန်တော်နားလည်အောင်ပြောပြပေးမဟုတ်ရင်တော့ဒါကျွန်တော်မလုပ်နိုင်အဆရာအောင်ကပြန်ပြောပြတယ်ပြောပြခါ तू ကနားလည်သွားတယ်နားလည်သွားဆိုအဲ့ဆရာအောင်ကြီးနဲ့ तू ကအမြဲတမ်းလှတွေ့တနည်းအားဖြင့်ဒီဆရာအောင်ကြီးက तू က image အဲ့လိုပြောဒီရှင်းနေအဲ့လိုပြန်ပြောမယ် तू imagine စမို့တယ်မဝင်ဘူးမဝင်ဘူးတနည်းအားပြောမယ်ဆိုဒီဆရာအောင်က he has the best interest of his patient in his mind in his heart ဘုမွေလက်ထဲမှာဟိုမြန်မာပြန်ဖို့
ဟိုလောက်ထားတဲ့စာအုပ်လေးတစ်ခုမပြန်သေးဘူးထားလေးရဖာရုံဆိုတော့ဗုဒ္ဓကျမ်းစာထဲမှာအော်စတြေးလျဆရာတော်တပါးလောက်ထားတဲ့အမ် The Buddhist Physician's Vow ဆိုတဲ့ဒီကကျမ်းစာထဲနေယူထားတာဟာ I will minister to the sick with a mind of love မြတ်တာနဲ့ metta saito gilana upatthaitami pali do thae ma pa da metta da mae khao nga pyo de da emergency mot thae win twa bi so yin metta ga ma phit nai naw ဆက်လက်၍တရားနာပိဋကတ်များတွင်မှာမိမိတို့သိလိုသည်များကိုဆက်လက်မေးမြန်းလျှောက်ထားနိုင်ပါသည်ဟုတ်ပါပါဟုတ်ရှင်ပြအတွက် တပီးတော့မေးတင်တာလေတပီးတော့ကတော့ဝိပဿနာတရားတော့အခုထိမထိုင်ဖြစ်သေးဘောနော်ဟိုဖျားရှိခိုးတယ်မေတ္တာပို့တယ်တပီးတော့နားလည်ထားတာကတော့ကုသိုလ်နဲ့အကုသိုလ်ကကိုနောက်ကိုပါမဲ့တရားပို့နှစ်မျိုးပို့နော်အဲ့အတွက်တပီးတော့အခုဟိုအရင်တော့ကအကုသိုလ်တရားတွေလည်းလုတ်ခဲ့ပါတယ်အခုတော့သိတဲ့အတွက်မလုတ်တော့ဘဲနဲ့ကုသိုလ်တရားတွေများများလုတ်ပါတယ် ဒါပေမဲ့တပီးတော့အဲ့လိုလောက်တာတချို့တွေကဝေဖန်နေလို့လည်းရှိတယ်တပီးတော့နားထဲမှာကြားတယ်ပေါ့နော်ဒါပေမဲ့တပီးတော့အကိုကောင်းတာလုပ်ရင်ကောင်းကျိုးခံစားရမယ်ဆိုတဲ့အဲ့ဒီအတိကိုတိထားတဲ့အတွက်တပီးတော့လုတ်ဆက်ချရအောင်တော့ဆက်လုပ်ပါတယ်ခင်ဗျာအဲ့အတွက်တပီးတော့တွေးတာမှန်မှန်သလားခင်ဗျာမှန်ပါတယ်မှန်ပါတယ်အဲ့လိုဟိုမကောင်းတာကိုဖယ်ဖို့ ကျန်တန်ပေါ်တော့ကောင်းတာလုပ်ဖို့ဆိုတော့သူကလည်းပဲယုံကြည်မှုကိုယ့်အကိုယုံကြည်မှုပါဆက်ကွန်ဖီဒန့်ပါတရားတရားခေါ်တာပေါ့ဒါလည်းပဲအကြောင်းအကျိုးဆင်ခြင်မှုနဲ့အဲ့ဒီယုံကြည်မှုကိုရတာပါအကြောင်းအကျိုးဆင်ခြင်မှုဆိုတဲ့ပညာပေါ့အဲ့ဒီဟာနဲ့ကိုယ့်အကိုယ်စိတ်ယုံကိုယ့်အကိုယုံကြည်တယ်ဆိုတဲ့တရားပေါ့ရတယ်အဲ့တော့ မနေ့ကပန်ကောင်းနဲ့ကြံလာတော့ The Nation သတင်းစာထဲမှာပါဠိတစ်ခုတွေ့ရတော့ဆိုတော့ American ဒီပညာရှင်တယောက်ရေးတယ်ဘုန်းတော်နိုင်ငံကဗုဒ္ဓဘာသာပြောပြတဲ့အတိုင်းမဲ့ moral high ground မရှိဘူးလို့သူကဝေဖန်တယ်ဒီစာကိုတော့ဘုမကောင်းမကြည့်ရသေးဘူး review ဖတ်ကြည့်တယ် moral high ground ရှိဖို့ဆိုတာဒါခန့်ချက်မြဲဖို့ပြောတာလေခန့်ချက်မြဲဖို့ဒီတိလနဲ့ပတ်သက်ပြီးတော့ကောင်းတာမကောင်းတာ good and bad တရားနဲ့ပတ်သက်ပြီးတော့ဟို ethics ပေါ့ ethics နဲ့ပတ်သက်ပြီးတော့ခန့်ချက်မြဲဖို့ပြောတာအဲ့တော့ဒီကောင်းတာမကောင်းတာလုပ်ဖို့ဆိုရဲဒီ emotion ပေါ့အများကြီးမှုတည်တယ် ကိုယ့်ရဲ့ဒီ negative emotion တွေကိုကိုကထိမလုပ်နိုင်ဘူး control မလုပ်နိုင်ဘူးဆိုရင်အတွေးကအကုသိုလ်ဘက်ကိုအများကြီးပို့တွေးသွားတယ်ဒီ negative ဖြစ်တဲ့အတွေးတွေကိုကောင်းကောင်းမွန်မွန်ဟိုမှန်မှန်ကန်ကန်ကြည့်တတ်တဲ့ right attitude နဲ့ကြည့်နိုင်တယ်သမာဓိဋ္ဌိခေါ်တာ right attitude နဲ့ကြည့်နိုင်တယ်ဆိုရင်တော့ဒီ negative emotion တွေ ကျင်းကျင်းနဲ့ပဲကိုကသံဝေခရရတာပညာရရသွားတော့အသိဉာဏ်ရရသွားတယ်အဲ့တော့လုံးထဲမှာကြတော့ရေရှိမှာကြတော့ကောင်းတာကိုလုတ်တယ်ဆိုရင်ကိုယ်တွေလည်းကောင်းတယ် society တွေလည်းကောင်းတာပေါ့မကောင်းတာလို့ရင်တော့ကိုယ်တွေရေတူတော့ကောင်းတာပေါ့အများအတွက်ရေတူရေရှိမှာတော့မကောင်းဘူးအဲ့ဒါကြောင့်
ที่มิตาสุราคาแคริงจิตะดูเดียวเนี่ยแคริงจิตะอันลูกชิลล์ลูกตัวแคริงกับมิตาสุด้วยโยตัวโลโลได้ organization ตัว institution ตัวโย time จิตด้วยโยตัวแคริงปาริหามีบ่ไอ้ที่ลูกมโหบุสุยเนี่ยเดียวกับ emergency mode ไม่จ้าไม่จ้าเว้นเลยยายน้องงาเสียช่างเสียเดียวกับช่างเสกคนเสียเว้นเลยไอ้ที่ลูกเรียกตัว infectious ยามจิตะไอ้ลูกชิลล์ตัวฮับบิโร่ society คู่ลงนายดูคู่เลย emergency เว้นนาย emergency เรื่องเว้นตัวบิดอที่ emotion เนี่ยยัง vulnerable ผิดเลยยัง fragile ผิดเลยอะไรมีดีผิดเลยอะไรมีจารอตัวโอ้นายงานที่นายงานเราเนี่ยเอ็นอีเที่ยวยากกว่าเจ้าพยายามจะรู้ที่สตรีสแบบพัฒน์ลูกบ่นะที่ยาดีทายมุกบ่เจ้าจะรู้ว่าเดบิวต์รู้ว่าบ่ที่เจ้าพยายามยึดตาอบรมบ่เจ้ารู้ว่าที่ที่ยาทายเรายงแนวธรรมะเลยบ่นะแต่แม่เจ้ารู้ว่า how to resist the stress entering the emergency box บ่เรามยึดตาเรียนมาเก่าอุตชาบาเปียรีเทวีรอที่ยาทายเนี่ยฮารอเดบิวต์บ่นะเราจิตใจมันก็อุปยิกขาหรือว่าอะไรดีวะ Good point Thank you สิ่งนี้ Fight and flight นะ Stress people หลายคนรู้ว่ามัน training นะ but distress เนี่ยตัวพี่เรา fight มันลบยังไม่ people flight ก็ distress ก็ทำไม่ people ที่อ่านให้เนี่ยคำว่าพูดว่าถ้าข้าเวรนาสุดที่เวรนาเอ็กซ์แอปโลกให้เนี่ยนาเรนาเรนาสุดท้ายเวนเอาเอ็กซ์ลุกขึ้น The subconscious mind กูที่เวนเอา subconscious mind เนี่ยลุกทำไม่ซะ subconscious mind เนี่ยมันตีสิ่งเนี่ยกันด้วยไม่ซะเพราะว่าตีสิ่งเนี่ยที่เวนเอากันด้วยอะไรตีสิ่งแทนมา conscious mind เนี่ยถ้าเวนเอาลุกขึ้นได้แต่นาเรท่านนาเนี่ยท่านนาจีเนี่ย This is the experience of pain. This is the experience of pain. We accepting it. ที่อาไทยเนี่ยวิบวันนาที่อาไทยสั่งสิกะ accept เสียเอาลุกนะ accept ลุกได้สุดแล้วตัว fight and flight ไอ้ที่หมดเหมวยน้องที่ลุกเสียเอา train ลุกยากเลยสิคนเลย train ลุกยากเลย brain คนเลย train ลุกยากเลย train ลุกได้ก็ปาลีลุกติดขาคนปัญญาติดขาตีลาเตกะตมารีเตกะพุทธะบาทะบามะตะชาบาไม่ใช่อึซ่าซ่าอย่าเทรนลุรุอย่าเลยสุดะทีติถ้าใช่เทรนลุรุเนี่ยมาแล้วเผ่โหก้าวเงมมาณีเดกูไม่เหมียะเลยหลุยะอ้ออะราอยู่พุไม่รู้ทีมากูเอากูเอ็กซ์เพริเมนต์ลุบหาเดเอ็กซ์เพริเมนต์อะกงกูเอากูลุบแน่เดเอหิปัตติกูกูเอากูลุบแน่เดโหลดได้ส่วนตัวก็ time and space you don't have to care about time and space this training is always relevant it always works อากาลิโกครับทุกท่านแล้วที่ stress ขึ้นมาเมื่อสุดท้ายกว่าจูเรียนพี่รู้มีโอเลนท่าเลย now stress ที่พูดอะไรคะมา number one ตัวเนี่ย five มาเลบุ number เนี่ยทำไม่ได้วู emergency response มาตอมมาตอมในตู้กู calm mind ที่ calm mind ที่ peaceful calm สุราการที่นั่นน่ะ stable ใช่ไหม stable ใช่แล้วแต่มาดีกว่าเลยถ้าแต่วันที่ชีวิตเราเสกก็ stable ใช่เอาแต่ในเด็กคู่ที่ stable ใช่เอาหลุดเลยไอ้เรา pain ที่เราเรื่องตู้ตัวจีไรเลยเดี๋ยวท่านนะครับตัวจีนับเป็นเอเดียนเปลี่ยนทัวร์ละทัวร์เลวินเลสิเปลี่ยนละนับตัวนั้นเปลี่ยนจีเปลี่ยนเวินละที่เราเล่าในขั้นจาระเวรนาตัวนาตัวละเลยที่อาจารย์นั่งจานะตัวนาตัวละเลยหรือว่าอิมเมจเซนซีโมเดมูเองแต่เพย์แมเนจเมนต์ก็เจอละดิมาที่อาจารย์เนี่ยหาเลยต้นนายเราที่อาจารย์หาเลยก็ได้อัพไลน์โลกนั่นเองนิวเยอร์แล้วบูดามบัตเฮดีกาฟิโลโซฟีกาที่สัตว์ลีบาร์เรมาปาราโอทุกข์ที่สาบาปโยระนั้นทุกข์ก็ตัวโปรแกรมลุกโยระ
problem. The problem of Palomaro, Mesopia, don't fight it. Don't run away from it. Fight Lotus Venta. Don't catch it, I think, or Dodane. Kind way, that it, Mesopia. What my pin and wood, my patient. Do machine upon them, you. The boat have it all over. Do go suppress Malone. When you suppress it, you need more energy. I look at it. That don't do go. Take that tree bad. Take that tree in Yama. Fighting lawyer, my young Paloma, the Mari Pire. D. How cheating Yama, distress good cheating Yama, Pomondo, a response pattern Gaparo. A fight and flight. Bajan go a fight and flight motor wind, Dwara, go a personalized low low. Now, so low. Then you have him go be a look, go a low book and petty. Stress Peter Comedy. Siari Salethiare, Sigane, Sione, Twaloare, Salechiare, Sulu, Twatere, stress him ya. Ti down at your Tarolima. Sam Jose House of Vido, down now, Gua, Tabro Sudekam, down at his stress, Michulu, go attend. Down that lady, I may, Hati, see, I didn't make control and oh, Kalida Kalida, Rubido, Drua, see, I didn't. Stress low on machine, the rubber shield, the right use. That personalized load. Tajam Yasafiaka, Mita Pures or a Palo Lotaro. You got to relate to other people. You got to see their pain. You got to relate to their pain. I look to me, we didn't know that kind of go relay load and now. Damn, Mita look for it. Do the jama by the chanda was it. Three winners are relay Malu and Jama with Tanas, Tabia Udala Bashi. Need to get Buddha, Mahodi, need to get Puanyara Mahodi. Hello. These are live high philosophy, Agua, Padura Ronsoro. Stress so yen, Palo Amaro, two Nalean made a deep bay side qua. These raga Nalean. Panalem or Doka Nalem. Doka Padura Ron. See, I do a Sagana Pure Doka, the symptom. You got to understand the symptom. Any symptom go nale be so yen. The symptom now go lie in a part with answer. Causes go tweet it. But do the investigation law. Tweet it has eight causes ga, that's the moodia called it. The symptom and the causes. At a two diagnosed load up on a diagnosed load home. A mere man, the Madi, a diagnosed load, the Madi. You don't fight with the symptom. You don't run away from the symptoms either. Instead, you accept them. You recognize them. You try to understand them. The Tibetan Dharma, Basa na di suresakaloni, na le re, na le ame suresakaloni. A chain bomb potent, a tijaro, mamido, the kai, ye would, couldn't say your pilot in it, couldn't say your mohoe, pointing a diajo, lap pilot in it. One verb is repeated that many times. Why? Because it's very important. We got to understand the symptom, we got to understand the disease. ကျတော့ဘုရားယူတီလေးဆက်ဆိုရှောက်ထားပါတယ်ဘုရားပြီးတော့ဓမ္မစုတရားလေးပါးတယ်မှာပေါ့နော်မေတ္တာကုဏမုဒိတာဥပိ္ပခာမှာတကယ်လက်တွေ့မှာတပီးတော့တို့ကဟောမေတ္တာရူကုဏရူထားနိုင်ပြီမဲ့မုဒိတာပွားဖို့ကြတော့တကယ်လက်တွေ့မှာမလွယ်ကူလာပါဘူးဘုရားအမ်မုဒိတာပွားနိုင်ဖို့ဘယ်လိုများကျင့်ကြံရမလဲပေါ့နော်တပီးတော့တို့လမ်းပြဆုံးမှာပြီးတော့ဘုရားဘုရား Mita, Tana yen, Murida Tanen, Pomo ye, a mien bono, Pomo nale raka, Mita pelu nale ronswe, Mita ka, tua object shear, focus shear, focus. Tu ye focus ka, the kelo, doka yaute lupsi yen, di mita ka, tua kiuna pietuare.
ကိုယ့်ရဲ့ကိုယ် focus လို့ကိုယ့်ရဲ့ focus ကအဲ့ဒီလူကအဲ့ဒီအရာကဒုက္ခရောက်တဲ့အရာမဟုတ်ဘူး painful object မဟုတ်ဘူးသူက comfortable ဖြစ်တဲ့ object pleasant object ဖြစ်တဲ့ဆိုရင်မေတ္တာကမုဒိတာဖြစ်သွားတယ်ဒါကြောင့် technically speaking ဆိုရင်မေတ္တာပွားနိုင်တယ်ကောင်းပွားနိုင်တယ်ဆိုရင်မုဒိတာလည်းပွားနိုင်တယ်ဒါနဲ့ဘုန်းကရှင်းအောင်ဒီနေရာမှာကရုဏာနဲ့မုဒိတာပဲပြောမယ်ရှင်းအောင်ကရုဏာဆိုတာကအဆင်မပြေတဲ့အချိန်ပြဿနာရှိတဲ့အချိန် stress များတဲ့အချိန်လိုချင်တာကိုမရသေးတဲ့အချိန်အဲ့ဒီအချိန်တွေမှာဒါဟိုကိုယ့်ကိုပြန်ကိုယ့်ကိုကြည့်ပြီးတော့ကရုဏာပွားမယ်တဲ့ဘာကြောင့်ကရုဏာပွားမှာတော့အဲ့ဒီလိုဒုက္ခနဲ့တွေ့တဲ့အချိန်မှာ emotionally we are at a crossroad လမ်းစုံလမ်းခွာရောက်နေတယ်တဲ့ဒုက္ခတွေ့တဲ့အခါ emotion တွေကလမ်းစုံလမ်းခွာရောက်နေတစ်ဖက်ဖက်ကိုချိုးရတော့ဒါဖက်ဖက်ချိုးမှာတော့တစ်ဖက်ကပိုပြီးတော့စိတ်ပူလာပိုပြီး anxious ဖြစ်လာတယ် worry ဖြစ်လာတယ်ဒါတော့ကဒေါသဘက်ကိုရောက်သွားတယ်ဟိုဘက်ကိုချိုးသွားတယ် emotion ကအဲ့ဘက်ကိုမချိုးအောင်စိတ်ကိုဘယ်လို orientate လုပ်ရမှာတော့ဘယ်လို train လုပ်ရမှာအောင်ဆိုတော့ကိုယ့်အကိုတနာအောင်ကျင့်အောင်လုပ်ရတယ်တခြားနောက်တစ်ဖက်ကိုချိုးရတယ်ဒီနှစ်ဖက်တစ်ဖက်မဟုတ်ရင်တစ်ဖက်ကိုချိုးရတယ်သူကဒီတိုင်းရက်မနေဘူးစိတ်ရဲ့အစဉ်mental process ကတော့ဒီတိုင်းရပ်နေတယ်။ဒါကြောင့်ကိုယ်ပြဿနာတွေကိုပြန်တွေးပြီးတော့ကိုယ်စိတ်ကိုဒီကရုဏာဖြင့် orientate လုပ် orientation အဲ့ဒါကို practice ခေါ်တာပေါ့။အဲ့ဒါကိုပဲပုံပုံတို့ကရှေးစကားအရာမေတ္တာပွားတယ်ဒီလိုခေါ်တာ။ဒါကိုယ့်ကိုမေတ္တာပွားတာ။ကိုယ်မေတ္တာပွားပြီးတော့မိသားစုထဲမှာshort coming ရှိတဲ့လူအဆင်မပြေတဲ့လူအဲ့ဒီဟာကိုကြည့်ပြီးတော့အဲ့ဒါကိုတွေးပြီးတော့ကိုယ့်ရဲ့ emotional status ကိုပြန် check လုပ် emotion ကဒေါသဘက်ကိုသွားလားဒေါသဘက်သွားတယ်ဆိုရင်ကိုယ်အပြစ်တင်ပြီးမကျေနပ်တဲ့အကြောင်းပြောပြီးဘလို့ဖြစ်တာညာလို့ဖြစ်တာဒါလေးမှမလုပ်နိုင်ဘူးလားငါပြောတာနားမထောင်ဘူးဆိုအဲ့ဒါမျိုးတွေဖြစ်သွား blaming game ဖြစ်သွားအဲ့လိုမဟုတ်ပဲနဲ့ဂိယုဏနဲ့ကြည်တယ်ဆိုရင်တော့ကိုက emotional calm ဖြစ်တယ်။အော်သူဒါမလုပ်နိုင်သေးဘူး။လုပ်နိုင်အောင်ဘယ်လိုကူညီရမှာတော့။ပို့ပြီးတော့ creative ဖြစ်တဲ့အတွေးဝင်လာတယ်။ဒါကရုဏာဖြစ်သွားတာ။ဒါကကရုဏာ။အော်မုဒိတာချောက်လည်းပဲကိုယ့် emotional status ကိုက check လုပ်နိုင်ရတယ်။ကိုကြည်ပထမဆုံးကိုယ့်အကူမူရိတာပြောင်းစေချောင်းရအောင်ဆိုရင်ဘယ်လောက်ကြိုးစားအများကြီးကြိုးစားတယ်မိဘကလည်းအများကြီးကြိုးစားတယ်ကိုယ်ကလည်းအများကြီးကြိုးစားတယ်စေချောင်းဝင်နိုင်အောင်စေချောင်းဝင်နိုင်တဲ့ခါကျတော့ဝင်နိုင်တာလေးကိုဟိုဂုံယူရမယ့်အစားကိုကဟာဒီ subject လည်းအောင်မဒီ subject အောင်တိုင်းအောင်မဆိုတဲ့ခါတည်း pressure တွေရလာကိုလက်ထဲမှာရှိထားတဲ့အရာထားတဲ့ဟာကိုကခရုမဆိုင်နဲ့တော့လက်ထဲမှာမရှိသေးတဲ့ဟာပဲကိုကခရုဆိုင်ဒီ focus ဒီအချင်းကသူကဟို pressure များအောင်လုပ်တဲ့ချင်းဘုံတရားပွဲတွေမှာမကြာ refer လုပ်တဲ့အတိုင်း Greek philosophy က 80-20 theory ဆိုတာကောင်းတာက80ရှိတယ် improve လုပ်ရမယ့်က20ရှိတယ်ဟိုလိုနေသေးတာ20ရှိတယ်လိုနေသေးတဲ့20ကိုကိုကအချိန်80အင်အား80 energy 80အသုံးပြုပြီးတော့သူ့ကိုသွားကြည့်အဲ့လိုကြည့်ရခါကျတော့ subconscious mind ကဘယ်လို message ရအောင်ဆိုတော့အဆင်မပြေသေးတာ 80% ရှိတယ်ဆိုတော့ message ရတာအဆင်ပြေတဲ့ 80% ကျတော့သူ့ကိုကိုကသိက္ခူးမဆိုင်ဘူးဆယ်တန်းနေမှာကိုကဘယ်လိုကြိုးစားခဲ့တယ်ဘာတွေအောင်ခဲ့တယ်ဒါတွေလုပ်နိုင်တယ် I can do itဒီလိုဟာတွေကိုသွားပြီးတော့မစဉ်းစားတဲ့ခါကျတော့ကိုလုံနိုင်လုံနိုင်တဲ့အကြောင်းမစဉ်းစားတော့တဲ့ခါကျအဲ့ဒါတွေကိုကမေ့သွားပြီးတော့အဲ့ဒီ80က20လောက်ပဲကျန်တယ်ဒါ80-20ပြောတာ80-20 is not exact mathematics နော်ဟိုဆိုလိုတာကတော့
တော့ကရှိရဆိုရင်အဲ့ဒီနေရာကိုအဲ့ဒီအကြောင်းကိုကိုကအချိန်ပို့တုံးပြီးတော့တွေးတယ်ပေါ့ကိုအောင်မြင်ပြီးသားဟာအေးစစ်ဖြစ်တဲ့အခါကျတော့ကိုကပော့သွားပြီးတော့သူ့ကြောင့်မတွေးတော့ဒီနေရာမှာမှားတော့ဒါကြောင့်မရိတာမလုပ်နဲ့တယ်မလားဘုန်းဘုန်းစီလာတဲ့အကြောင်းသားတွေဘုန်းဘုန်းကဒီ revision ဘယ်လိုလုပ်ခိုင်းတော့ဆိုကဲဘလောက်ပဲတောခများများကိုပိုင်တဲ့ခေါင်းစီကိုကြည့်ပြီးသားစာအဲ့ဒီဟာကို9မိနစ်လောက်အချိန်ပေးပါအချိန်ပေးပြီးတော့ဒါလေးကြံကြည့်ကြည့်တဲ့အခါကျတော့တီးတဲ့ဟာနေကွာ तू ကစနေတယ်လေ confident နဲ့စနေတယ်တီးပြီးသားဟာမှ तू confident ပေးတာမတီးတဲ့ဟာကိုပဲသွားကြည့်တာဒါလည်းမတီးဘူးဒါလည်းမတီးဘူးဒါလည်းမတီးသေးဘူးကောင်းတစ်ခုလုံးမီးလောင်အဲ့လိုတွေဖြစ်ကုန်တယ်မီးလောင်ရင်ရှိတဲ့ energy तू emergency mode ထဲဝင်သွားတာစာကြက်တာ तू ကအုံးတဏှာနဲ့ကြက်မဲ့စာတဏှာနဲ့ဖတ်မယ်ဆိုနှစ်နာရီနဲ့ဖတ်ယူရမှာပေါ့ you are under stress စိတ်ကထိပ်ပြီးတော့ creative မဖြစ်ဘူးအဲ့ဒီအချိန်မှာအဲဒါမုဒိတာဖြစ်ကိုယ့်အကူမုဒိတာဖြစ်ဖို့ကြောင်းသားတယ်ဆိုတာဒါရှစ်တန်းတော့ဘယ်လိုဟိုစာကြိုးစားခဲ့တယ်ဘယ်လိုဂုံတုရခဲ့တယ်ကိုယ်တန်းဆယ်တန်းဘယ်လိုရအဲ့ဒါတွေခဏပြန်တွေးနေ့တိုင်းပြန်တွေးနေ့တိုင်းပြန်တွေးတွေးရင်အဲ့ဒီဟိတ်ပေါ့အခြေခံပြီးတော့ပထမနဲ့ကော confident နဲ့အဲ့ပထမနဲ့ဒုတိယနဲ့ရအောင်သွားရင်ပထမနဲ့မကိုအောင်ခဲ့တဲ့ဟာရခဲ့တဲ့ဟာနောက်ဘူးဒီဆရာတော်အောင်ခဲ့တာအဲ့ဒီလိုလုပ်တယ်ဆိုရင်ဒါမုဒိတာဖြစ်သွားတယ်ကိုတယောက်တည်းကိုအတွက်ပဲကောမုဒိတာလုပ်တယ်ဆိုရင်ဒါလည်းအတ္တဝင်နိုင်တယ်တဲ့ narcissism ဆိုအလုံးတည်တဲ့အတိုင်းစေပညာလောကမှာအဲ့လိုမဖြစ်အောင်ကိုဘေးနားမှာထိုင်တဲ့လူသူကိုယ်လည်းပဲမုဒိတာဖြစ်ပါဆရာကြီးတွေဆရာမကြီးတွေသူတို့လည်းမုဒိတာဖြစ်ပါဆရာဝန်ဖြစ်ပြီးတော့မပြီးသေးဘူးဟုတ်တယ်မလား training တွေအများကြီး job training ရော on training အများကြီးလာတာလေ exam အများကြီးလာဩဆရာကြီးတွေကဘာမှောက်ခါဖြစ်အောင်ဆိုမနှဲ့လို့ယူရတာဒါလေးကိုကြည့်ပြီးတော့ကိုကမုဒိတာဖြစ်တယ်ဆိုရင်ဒီဆရာကြီးတွေကိုကို appreciate လုပ်တဲ့ခါကျတော့ဆရာကြီးနဲ့တွေ့ရင်Oh, emotional connection ရှိတယ် positive emotional connection ရှိတယ်မဟုတ်ရင်ဆရာတွေကြောက်ပြီးတော့ဘာမှမမေ့ရဲမပြုတ်ရဲဟိုပညာမယူရဲအဲ့ဒီလိုတွေဖြစ်တတ်တယ်မုဒိတာပြောတာမုန်းပေါ်ရတယ်ပြီးတော့ရှောက်တာပါတယ်ပြီးတော့အခုပြောနေရင်းနဲ့ပဲပြီးတော့สุติไสจ่าวามั้ยဆိုရင်สุติไสสุติไสเนี่ยจ่าวามั้ยဆိုရင်ตะบี้ดออ่ะอะกูผิดနေတဲ့စိတ်จ่าอะกูอ่ะก้าวน่ะบ่เผียตะยาตะหองก้าวเลยဆိုတော့ก้าวในบုံบัวยังมาล่ะถ้าไม่หมดอัจฉาอนาคะตะบี้ดออะยินน้องก็ငယ်น้องก็ลุกขึ้นได้อะไรပြီးတော့อะยินแย่ๆเนี่ยลุกขึ้นได้ไม่ก้าวมุเนี่ยเป้อโจบี้มาล่ะอะล่ะตะบี้ดอติติขึ้นมาเลยเผียผมมองไม่ติดอยู่ผมมองสาตบนะไปเผอมั้ยเนาะไซโคโลจีตบမျိုးเนี่ยไปเผอมั้ยမြတ်စွာဘုရားရဲ့ radical အတွေးပေါ့ radical thinking อ่ะကိုကငယ်ကလေးอ่ะဒါပဲတိတဲ့ခါကျတော့ compare မလုပ်ဘူးတော့လေradical ဖြစ်မှန်ကွယ်မသိဘူးအိန္ဒိယနိုင်ငံမြတ်စွာဘုရားနဲ့ခေပြိုင်ဆရာတွေထဲမှာဆရာတယောက်ကအရင်တော့လှုပ်ထားတယ်မကောင်းမှုတွေတဲ့ဘလို့မှဖြတ်လို့မရဘူးသူပြောတာဘာနဲ့တူတော့ဆိုတော့ဟိုဟာခြီကျိုးလေခြီအဲ့ဒါကိုဒီလိုထုံထားတယ်ဆိုရင်ဒီလိုသူ့ကိုဒီလိုဖြေလိုက်တဲ့အခါမှာသူကျိုးရှိတယ်လို့သူက running လုပ်မှာသူကပြေးနေမှာမကုံမချင်းသူကပြေးနေမှာတဲ့ဒီတိုင်းမှာပဲအရင်ကကိုလှုပ်ထားတဲ့အကုသိုလ်လည်းပဲဟိုငါးနှစ်လှုပ်ထားဆိုငါးနှစ်ကြံဆက်ရတယ်ပေါ့တဘောရော time and space နဲ့သူကပြန်ပြီး measure လုပ်တယ်ဂျိမ်းပါတာကြတော့ဂျိမ်းပါတာမြတ်စွာဘုရားဘုရားမဖြစ်ခင်ဒီဒုက္ခရစရိယကျင့်တော့သွားကျင့်သေးတယ်လေအမြင့်ဆုံးအထိကျင့်တယ်
အကျိမ်းမှန်တာလည်းဘယ်လိုယူဆတော့ဆိုအရင်လုပ်ခဲ့တဲ့အကုသိုလ်တွေမကောင်းတဲ့ဟာတွေ negative ဖြစ်တဲ့ဟာတွေအဲ့ဒီဟာတွေကိုကိုကတစ်ခုစီပြန်ပြီးတော့မိရှုပ်ဖြစ်ရတယ်တဲ့တပဆိုတော့မိရှုပ်တာမိရှုပ်ဖြစ်ရတယ်ဇန်နဲ့လက်ရှုပ်ရမယ်ဒီလနဲ့လက်ရှုပ်ရမယ်ကိုယ့်ကိုကိုယ့်ခန္ဓာကိုညှင်းဆဲပြီးတော့လည်းပဲရှုပ်ရသူတို့အဲ့လိုယူဆတယ်မြတ်စွာဘုရားနဲ့လာတွေ့တဲ့ခါကျတော့မြတ်စွာဘုရားသူတို့မေးတယ်အဲ့ဒီကျိုးနဲ့ဟိုတဲ့အချီဥပမာပေးတယ်ကခမအချီကဘလောက်ရှည်တယ်ဆိုတော့သိလားတဲ့ဟိုကလည်းမသိဘူးဟိုနဟိုခမနဲ့ပါလာတဲ့လူတရားသူ့ရဲ့အချီကဘလောက်ရှည်တယ်ဆိုတော့သိလားဘလောက်ပြန်ဖြေရမယ်ဆိုတော့သိလားမသိဘူးခမတော့မသိဘဲနဲ့ဘလို့လောက်ကျင်တာဟောဂျိမ်းပါတာဥပါလိတုတ်ဆိုတဲ့ရှိမစ္စမန်နီကဲတမတရားလေးပါကံတရားအကြောင်းပေါ့နော်ဗုဒ္ဓဘာသာရဲ့ကံနဲ့ဂျိမ်းဘာသာရဲ့ကံဒီနှစ်ခုနိုင်ရှင်တာကဲအဲ့လိုပြန်ပြီးတော့မိရှုပ်ပြရမယ်ဆိုရင်ကဲပြောပြပါအောင်နဲ့ဘလောက်ရှုပ်ပြီးပြီတော့ဘလောက်ရှုပ်ဖို့ကြံသေးတော့ဟိုကံတရားခါသူကဒီဟို mental energy နေနဲ့သူ intangible ဖြစ်တယ်အဲ့လို time and space နဲ့ measure လုပ်လို့မရအချိန်နဲ့ကာလနဲ့ measure လုပ်လို့မရအဲ့တော့ဗုဒ္ဓဘာသာအယူကတော့အဲ့ဒီမကောင်းတဲ့ဟာကိုကိုကလှုပ်ထားတယ်ဆိုရင်အဲ့မကောင်းတဲ့ဟာကိုမကောင်းတဲ့ဟာတွေပို့ပြီးတော့အားကောင်းတယ်အဲ့ဟာကိုအသုံးပြုပြီးတော့သူ့ကိုပြန်ပြီးတော့ transform လုပ်လိုက်ပါ transform လုပ်လိုက်ပါ transform လုပ်လို့ဆိုရင်အဲ့ဒီမကောင်းတဲ့ဟာရဲ့ effect ကမကျန်တော့ဘူးမကြမ်းတော့ဒါကဟိုသူ့ရဲ့သဘောတရားကိုပြောပြတာပေါ့နောက်တစ်ခုဒီလက်တွေ့ရပြောပြတာကတော့အလုတ်လာတယ်ကြောင်းလာတယ်ဆိုရင်ကြောင်းကိုမလာခင်မှာကြောင်းကောင်းတဲ့ကြောင်းတစ်ခုတွေးပါစေတက်သူနဲ့ကောင်းတဲ့ကြောင်းတွေးပါဖြစ်နိုင်ရင်ကြောင်းကောင်းတဲ့ကြောင်းနောက်ဆရာဆရာမတွေဘလို့ကြည့်ရတဲ့အကြောင်းဒါလေးကိုတွေးမှာဒီလို positive emotion နဲ့လားပြန်ကနီးမှာဒီလို positive emotion နဲ့ကဒီနေ့ဘာစာသင်ခဲ့တယ်ဘာတွေလက်တွေ့လုပ်ခဲ့တယ်အကျိုးပြုအကြောင်းအတွက်ကောင်းတဲ့ဟာကိုစာကျူးစားရမှာကိုကိုယ်အတွက်လည်းကောင်းတယ်အကြောင်းအတွက်လည်းကောင်းတယ်မိဘအတွက်လည်းကောင်းတယ်အတိုင်းပြည်အတွက်လည်းကောင်းတယ်ဆေးရုံအတွက်အကုန်ကောင်းတယ်အဲ့တော့ကိုကောင်းတာဘာတွေလုပ်တယ်ဆိုတော့အဲ့ဒါလေးတစ်ခုတွေးပြီးတော့အိမ်ပြန်ဒီတိုင်းဆိုရင်ဒီလူက stress နဲ့တယ်ဒီဥနောက်ထဲမှာသူရဲ့ neuron တွေက negative emotion impact တွေသူ accumulate မလုပ်ဘူးပေါ့အဲ့လိုကောင်းတဲ့ဟာတွေပဲ accumulate လုပ်ရခံကြတော့နောက်ကြာလာရင်ဒီ positive impact က positive emotion အားကောင်းပြီးတော့မသိစိတ်ထဲကိုရောက်သွားတယ်ဘဝစောပိုင်းမှာပြောလို့ positive ဒီ long term emotion ကသူကဟောမရှိဘူး limit မရှိဘူး limit မရှိတဲ့ဟာကိုအပမာနလို့ခေါ်တယ်အပမညာလို့လည်းခေါ်တယ်ဒီမေတ္တာကရုဏာမုဒိတာဥပေက္ခထောက်အပမာန limitless quality လို့ခေါ်တာအဲဒါဒီ positive ဖြစ်တဲ့အကြောင်းဒီကရုဏာအကြောင်းကြည့်ပြီးတော့တွေးမုဒိတာအကြောင်းကြည့်လို့တွေးဒီလိုတွေးပြီးတော့ဒီ long term memory တွေကိုကထည့်ထားဆိုရင်သူကအားကောင်းတယ်ညတကောင်ထနိုးပြီးတော့လေဟိုနိုးလာညတကောင်နိုးလာတော့မှဒီ positive emotion ရှိဒါကတခြားမဟုတ်ဘူး practice တောင်ရလာတာကို invest ကြောင် invest လုပ်ထားလို့ကိုရရှိလာတယ်အဲ့တော့အဲ့ဒီပုံကိုယ်တွေဟိုတို့ရဲ့စိတ်ကိုဒီကောင်းတဲ့စိတ်မကောင်းတဲ့စိတ်တို့ accumulate လုပ်ထားတဲ့ဟာအဲ့တော့အာစိတ်ငကံလို့ခေါ်တယ်အာဇိနကံဆိုတော့သူ accumulate လုပ်ထားတယ်ဟာအာဇိနဆိုတော့အကြာကြီးဒါမှမဟုတ် long term လို့တပည့်ရတာအာဇိနဆိုတာက long term memory ထဲမှာရှိတဲ့ thinking impact ဒါမှမဟုတ် emotion impact ဒါကိုပြောတာအဲ့တော့ long term memory ထဲကိုရောက်အောင်ဒါနေ့တိုင်းတစ်နေ့ကိုနည်းနည်းတစ်နေ့ကိုနည်းနည်းပို့လိုက်တယ်ဆိုရင်အဲ့ဒါကိုရောက်ပါတယ်
这就是要一点快看的你出来切切得力高的那比如我突然帮你的家庭这个切切要大概 accumulation effect snowball effect 扩大过 snowball effect 就我们应该的就是那我老比如啊我比较的所以多里啊龙婆鸡拉里蓝马西的您开的话婆婆的速度啊里龙婆鸡拉里他阿森的感觉孤独来提单阿孤独来提单 snowball effect 是的ဘုံပြအခုလိုဟောပြောပြတာသူပဲကျေးဇူးကြီးလာပါတယ်ဗျာအတပည့်တို့လည်းဒီလိုမျိုးကြင်ကြံကြိုကိုအားထုတ်ဖို့လိုအပ်ကြောင်းသိမြင်လာပါတယ်ဗျာအဲ့တော့တပည့်တို့ကြောင်းတဲ့ဆေးဦးနေမှာအဲ့လိုမျိုးကြင်ကြံအားထုတ်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးနည်းနဲ့ကြင်ကြံကြိုကိုအားထုတ်လို့ရမယ်ဆိုတဲ့ဥစ္စာကိုဘုံဘုံလမ်းညွှန်ပေးတော်မူပါဗျာเจ้าอันอิดเนี่ยเสียเสียมาดีพอมองเทน่าบ่เนาะตาวงเนาะไม่ชื่อวุฒิยาเนาะชื่อโอ้ตาวงยาสุดาเนาะตัว job description เนี่ยมันไม่พาอุบะมันวุฒิยาอย่าเสียวุฒิยาอย่าเนาะชื่อแต่กลีดีเสียงลีดีตัวเองลูกคนเนี่ยมาโยนเอาใส่ในคำมาโยนตัว stress ที่ manage ลูกเขาเสพเนี่ยโลกมาก้าวสองก้าวนี่พิลาอ่อน judgment ที่ก้าวอ่อนเสียลุมโอ้ apply สันเนี่ยตรีบิทันพงสันมิวรวยเลยรวยไอ้ที่ว่าไอ้พงสันมิวลบปีเดียสุ่ยหมดที่ยังสังเวียนพงมลูเป็นอะไรที่เราลบปีเดียสิลบปีได้หรอพอมองที่เนี่ย ritual ที่เติมมาป่าไปเนี่ยเล่นเขาเนี่ย ritual ที่ก็ทบทวนไปยึดอะไรส่วนที่ที่อาชัยเนี่ยเคยทานเองเขาเนี่ยยึดตามมาเจ้ามาส่วนคิดทำไม่ชิวที่ลุนยามิวส์เนี่ยเคยทานเองแต่ไอเชิงแต่ตานไปยึดที่เนี่ยรู้ตากูอากูยึดป่าทำคนเนี่ยไปสู้ป่าบิดอน่าจะไปยึดแต่ตีแต่ลูกthe adrenal emotion thinking emotion ဒါကို direct လုပ်နိုင်တဲ့စိတ်ဓာတ်ဥပဒနာဆိုတာဒီဟာကြတော့ဘာဒီလိုညံကောင်းတဲ့အကြောင်းသူကြောင်းသားဆိုတော့ခဏလေးနဲ့တတ်နိုင်တယ်ကမ္မထာနာစရိယဆရာတို့တွေမကြမ်းကြပြောတယ်အတွေးများတဲ့ဆရာတို့တွေစာစာရဖတ်ထားကြရလေဥစဉ်ခင်လေးစာရအများကြီးဖတ်ထားတယ်လောကုတ္တရာစာအများကြီးဖတ်ထားတရားလာထိုင်တဲ့ခါဆိုတော့အကြိုက်ထိုင်ရတယ်သုံးပတ်လောက်ထိုင်တဲ့ခါကျမှသူကတမာတိကောင်းရဟိုဒီအကြောင်းလုံးဝမဖတ်ဘူးသေးတဲ့ကလေးတွေကိုယ်တန်းဆယ်တန်းအောင်လာကလေးတွေလာမဟိုဟိုတရားလာထိုင်တဲ့ခါဆိုခုနှစ်ရက်ထဲနဲ့ရတယ်သုံးပုံတစ်ပုံလောက်ပဲအားထုတ်ဖို့ညာနဲ့ပြောတာပေါ့အဲ့တော့ဘုံမတော်ဒီအောက်ဆွေမှာဆိုရင်အပတ်စဉ်တစ်ပတ်ကိုတစ်နာရီပဲတင့်ပေးတဲ့ဟာလေးရှိတယ်တစ်ပတ်ကိုတစ်နာရီအခုဘုံမချစ်တော်ခွဲခဲ့တဲ့မောင်အဲလစ်ဘက်ဒီစင်ကာပူကမှတနင်္လာနေ့တိုင်းဆိုရင်ဗုဒ္ဓဘာသာဆရာအောင်နေတွေ့တယ်ဘုံမကထူးမန်ဒေးသွားပြီးတော့ဟောသူတို့နဲ့သူတရားထိုင်နေတရားဟောခဲ့တယ်တနိုင်းအာဘုံမှာပါလုတ်ခိုင်းတော့ဆိုကဲပထမဆုံးအားမနစ်လောက်ဝင်လေထွက်လေကြည်ပါဝင်လေထွက်လေကြည်တဲ့ခါမှာစိတ်ကဟိုလွင့်တူလွင့်လွင့်နေမယ်လွင့်တဲ့ခါမှာအဲ့ဒီ reaction pattern သူ့အသူပေါ်လာတဲ့အဲ့ဒီ auto thinking auto thought တွေကိုကိုယ်ကတော့ fight လုပ်သလား flight လုပ်သလားအဲ့ဒီဟာကိုကြည့်လက်ခံဆေး
ติญญาโลกะแท้ลูกฤาษีโซ่เฉ็ดเช่นตัวบ่เอ้าเราละละละคะ accept ลงละยอวินิถั่วฤาษีโซ่เฉ็ดเช่นเปลี่ยนละเอ้อไอ้นี่มะขอเว้นเนี่ยมะเพ่บเว้นเนี่ยยောက်ละไอ้ตัวกู register ลงป่ะผมบอก register ลงละปิ่นตุกู release ลงละ register ลงละ recognize ลงละถ้าแล train ลงอ่ะดินับพี่รอตุกู release ลงละสุดแล้วถ้าเราเรียนรู้อะไรเทรนรู้อะไรปีเองถ้าได้วันเดสกูรีเทิร์นจันทร์รู้รีจิสเตอร์รีลิสรีเทิร์นผมเอร่าไปรู้มันเน้นเซลล์เราส่วนรู้ว่าโอ้วันนี้ถ้าเรียกว่า the primary object ที่พอเราเรียก emotion เนี่ยด้วยที่ตัวการ anxiety ถ้าได้ secondary object ยาแรงกู three R register release and return ถ้าเรียนกันเอร่าเรียนรู้ที่แท้ปูไปแล้วเฉยๆเนาะยึดตาตัวเอาหมดป่ะแต่เราเลยเนี่ยส่วนเป็น MC2 มาพ้องเทนอันใหญ่ beneficial ขึ้นมาเทมา